ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်အတွင်း10ရက်12လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒုက္ခသစ္စာအနက်မှဝိပရိနာမထောတရားတော်ဘုရားနာရုံနဲ့ဒုက္ခပြင်းလာလို့မေးလို့ရှင်ဒေဂနာညာဆင်လျှောက်ပြီးကြလာညာနဲ့ခန္ဓာကိုယ်ရောက်ပါနာရတဲ့တရားကိုနာပါဉာဏ်နဲ့ခန္ဓာကိုယ်ဆင်းလျှောက်ပါလို့ဆရာကဟောတယ်။အဲဒါကြောင့်ဘဝနာနေသည်နာဘခန္ဓာကိုနာဘတစ်ခါတော့ဆရာဘုန်းကြီးပြောတဲ့သစ္စာကိုသစ္စာဆိုတာဒီယခုထိုင်နေတဲ့တရားနာတဲ့ခန္ဓာ၅ပါးကိုဆိုနေတာကိုဒုက္ခသစ္စာနာဘကလေးကြားမှတ်ပြီကလားဉာဏ်ရတဲ့ခန္ဓာကိုယ်ထဲမှာဒုက္ခသစ္စာလေးတွေရှိမှုပြမှုကိုခရီးဆိုင်နေရမယ်။အဲဒီကကမှာဉာဏ်နာဉာဏ်မိတာတွေကဉာဏ်နာပင်တက်ကဉာဏ်ဥတ္တကဟောတိကိုပါဠိကလာနေတယ်။ဒါကဒီပါဠိပါထားပါ။ဒေဝနာညာဆင်းလျှောက်ပြီးကြတာဉာဏ်ကြီးပြက်လာပါလိမ့်မယ်။အဲဒီဉာဏ်ကြီးပြက်လာတဲ့အခါကျလို့ရှိရင်အဲဒီဉာဏ်နဲ့ခန္ဓာကိုယ်ကြည့်လိုက်ပြီးဆုံးသွားတယ်ကိလေသာ၆ခန်းကြီးကလာကိလေသာပုံမှန်လို့ငယ်လို့ဟောထားတဲ့တွေ့ဘုန်းကြီးတရားဓမ္မတွေကတရားနာမိကိုပြောင်းပြီးနာပါလို့အားလုံးသတိပေးနော်အားလုံးသတိပေးတော့ဓမ္မတွေဘုရားပြီလို့ထားလိုက်ပါတော့အဲ့ဒါဝိမိဂါဟောနာတော်နဲ့ပြောတော့သစ္စာမဆုတ်ဆိုင်တဲ့အမတ်ကဒီနေ့ဒုက္ခဒေသလေးချက်မှာသရုပ်ကမှာလေးချက်ကိုဟောလိုက်မယ်လို့ဒကာဓမ္မတွေကမှတ်ထားသရုပ်ကမှာအချက်ကိုဟောသရုပ်ကမှာအချက်ကဘာပါလဲလဲမေးခွန်းထုတ်လို့ရှင်ဝိပရိနာမထောဝိပရိနာမထောဆိုတာထောက်ပြန်တော့သဘောတတ္တိရှိတယ်လို့ခေါ်ရဟောထောက်ပြန်တော့သဘောတတ္တိရှိတယ်ဆိုတာဘယ်သူဆုံးမမေးတော့သာကံနဲ့မပြောပါနဲ့တဲ့လက်ရှိခန္ဓာကြီးထောက်ပြန်နေတာကိုကြည့်ရမယ်လက်ရှိခန္ဓာကြီးဒီဝေဒနာရဲ့ခန္ဓာ၌တရားမနာရင်မတန်၌စိတ်အမျိုးမျိုးကြောင်းရုပ်မျိုးမျိုးကြောင်းလို့တော့ဒါကိုခင်ဗျာဟောစိတ်မျိုးမျိုးကြောင်းကိုရုပ်မျိုးမျိုးကြောင်းကိုနာမ်မျိုးမျိုးကြောင်းကိုရုပ်မျိုးမျိုးကြောင်းကိုဒါကိုဘုန်းကြီးတရားဓမ္မတွေပြိခါပါအဲ့လိုပြိခါပြီးကြလာကျောင်းတဲ့ရှိကညာရောက်သွားပြီဆိုမှပြန်ဩဝိပရိနာမထောက်ပြန်နေတယ်ဆိုတာတခြားလားမှတ်တယ်မိရှိတခုမှပြိတကာလာတခုချုပ်ပြီးနောက်တခုပေါ်ပေါ်တဲ့စကလေးတော့ပေါ်ပြီးတကာလာတကာသူကျောင်းတိုက်ဆုံးလို့ပြည့်စည်သွားရုပ်တို့ကျောင်းကသူကအေးလည်းညာနဲ့တိုက်လို့ခဲလို့လဲကျမ်းစွေလိုက်ဒါရဝရမဝင်နေကြတော့အော်ရုပ်ဖက်ကရှိပြန်ရဲ့ဥပရိနာမထောက်ပြန်နေတာပဲထောက်ပြန်ပြည့်စည်နေတာနာမ်ရဲ့ကရှိပြန်နဲ့ထောက်ပြန်ပြည့်စည်နေတယ်လို့ဟောရတဲ့ဉာဏ်ရဲ့ခန္ဓာကိုယ်ထဲမှာတက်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 ပြီးပြောလိုက်လို့ရှင်းရမ်းဘုရားနာတော့ဆုံးမှာကိစ္စပြီးနိုင်တယ်ဆိုတာကိုအာရုံရဓမ္မတွေမှတ်ထားဖို့ပဲအဲဒါကဒီကိစ္စမှလုံးကြတာဒီဘုရားဓမ္မတို့ခန္ဓာ၅ပါးလို့မှတ်ရမယ်ခန္ဓာ၅ပါးဆိုတော့ဒီကအပြာဝရ၅ပါးပဲအခုဒီကဓမ္မတွေတရားနာနေကြတော့ဒီ၅ပါးနဲ့နားနေကြပဲဆိုတာမှတ်ပါအဲ့တော့ဒီ၅ပါးနဲ့နားနေကြဒီ၅ပါးကရုပ်တရားနာမခန္ဓာက၄နာမ်တရားက၄ပါးဝေဒနာပင်ညာသင်္ခါရဝိညာဉ်နောက်ကလည်းတော့အာနန္ဒကရုပ်တရားနာမ်လေးပါးပါလားလို့ဆိုတော့နာမ်လေးပါးကိုခွန်ကြီးကဟောထားနာမ်ဆိုတာတပါးပြည့်လို့ငါတို့ရဲ့အဖြစ်ကတူတဲ့အတွက်နာမ်ဘက်ကပြည့်စုံတယ်လို့မှတ်ရုပ်ဘက်ကလည်းခွန်ကြီးကပဲတဲ့အစကတည်းကတပါးကကလပ်ပြီးဆင်းနေတော့တစ်ခုပြည့်အကုန်ပြည့်ပဲဒါကရုပ်ဘက်ကနှိုးတယ်နာမ်ဘက်ကညံတယ်လို့မှတ်ထားပါကံကြေရာဥပရိနာမဆိုတော့ဘာပါလို့လဲဆိုတော့ခွင့်ကိုယ်သဘောဆန့်တာလို့အားလုံးမှတ်ကြပါဘ
ဥပရိနာမသဘောဆိုတာပါပါလေအဲဥပရိနာမသောနဂောခန့်ကမတည်နိုင်တဲ့ရင်းရုံကျိုကွက်ပြည့်စည်ခြင်းမျိုးတဲ့သဘောကြီးကဒီယုဒမမှာလည်းနဂောခန့်ကမတည်နိုင်တဲ့ရင်းရုံကျိုကွက်ပြည့်စည်ခြင်းမျိုးတာနန္ဒမမှာလည်းနဂောခန့်ကမတည်နိုင်တဲ့ရင်းရုံကျိုကွက်ပြည့်စည်ခြင်းမျိုးတာအဲ့ဒါဥပရိနာမလက်ခံဒါဥပရိနာမသဘောတွေပဲဥပါတယ်ဒီစိတ်ကဒါပဲနန္ဒမမှာလည်းဒီလိုဒါကြောင့်ဇရာမရဏကံကျင့်တဲ့တက်ထွက်သွားတဲ့ဆိုတာဒကာရမတွေနန္ဒမအေးတခုပေါ်လာတယ်ဇရာမရဏကံကျင့်တဲ့တက်ထွက်သွားတော့စက်ပြတ်သွားတာပဲယောဂမပေါ်လာလဲမမလုံးနဲ့ပဲပြီးမယ်ဆိုလို့ရှိရင်ဇရာမရဏကံကျင့်နဲ့စက်ပြတ်သွားတာကြီးပဲသဘောကျကြလားဘုရားယောဂမမှာလည်းခုစိုက်ကြည့်တာခင်ဗျားတို့ကံတွေကြည့်ကြလို့မာရကံတွေပြီးရမှာပါပဲဒါရင်ယန္တမတွေပေါ်ရောက်သွားတော့မေခွန်းထလို့ရှိရင်ဇရာမရဏကံကျင့်နဲ့အသက်ထွက်သွားကုန်ပြီဆရာဝိညာဉ်ချုပ်သွားကုန်ပြီဆရာပျက်စီးကုန်ပြီဆရာတို့ကုသုံးမဆိုနိုင်ဒီလိုဆိုရမှာအဲ့ဒါကဘယ်လိုပုဂ္ဂိုလ်သမားလဲဆိုတော့ဘုန်းကြီးပြောတဲ့ညာနဲ့ဒကာရမတွေခန္ဓာကိုယ်တက်တက်ပြေးလိုက်တဲ့အခါကျတော့ဓမ္မကပြောလာတယ်ပြောမှဘယ်လိုကပြောမှာဓမ္မကအဲ့တော့ဓမ္မကပြောတဲ့အခါကြက်လို့ရှင်းရှင်းခင်ဗျားကပြောတာဆိုတော့မယုံမြင်သေးဘူးဓမ္မကိုစိုက်ကြည့်လိုက်လို့ဓမ္မကပြောရင်တော့ဖြင့်အလုံးစားဓမ္မတွေဟောဟုတ်ပြီတဲ့လို့သုံးလို့တခြားမှာပဲရှင်းလားဘယ်လိုပြောတာအတူတူရမှာပါဓမ္မကပြောတာအဲ့ဒီတော့ဆရာကလည်းမင်းတို့ကတော့တော့ဗန်ဒီရှင်လို့ရှင်းဓမ္မာနုဓမ္မပฏิပတ်တိအရေးကြီးတယ်လို့ပြောဘူးလားဟုတ်ပါဘူးဓမ္မာနုဓမ္မပฏิပတ်တိရေးကြည့်တယ်ဆိုတော့ဒီဓမ္မအားလျော်ဆိုတော့အနုပฏิပတ်တိအစဉ်တိုင်းရှင်းပေးတယ်ဒီဓမ္မကပြောတယ်လို့ဒီကဉာဏ်နဲ့ရှင်းပြသိပြီပြောရှင်းမလားဓမ္မာနုဓမ္မပฏิပတ်တိဆိုတော့ဉာဏ်ဓမ္မကပြောပြောယောဓမ္မကပြောပြောဓမ္မနဲ့ဓမ္မကပြောတာကိုသာပฏิပတ်တိဆိုတဲ့အတိုင်းဉာဏ်ရှိပေးရှင်းမလားရှင်းပါဘူးဒီကဓမ္မဒီကဓမ္မာနုဓမ္မပฏิပတ်တိရတယ်ရှင်းဒီကနာမည်ကပါလားသမာဓိရုပ်ကောသမာဓိဒီကဉာဏ်နဲ့ကြောင့်၅ပါးကပါဆိုကြမယ်ဓမ္မာနုဓမ္မပฏิပတ်တိဆိုတော့ခင်ဗျားတို့ကတရားစုခေါ်တဲ့အချိန်မှာဒီမှာရဓမ္မာနုဓမ္မပฏิပတ်တိကဗုဒ္ဓံဘူဇေမိလို့ခင်ဗျားတို့ဗုဒ္ဓံဘူဇေမိဖြစ်တယ်ဟုတ်ရှင်းလက်ကတော့မဟုတ်ဘူးဓမ္မာနုဓမ္မပฏิပတ်တိဆိုတာဒီတရားကဖောက်ပြန်တယ်ရှိတာကြားလို့ရှင်ဉာဏ်ကဖောက်ပြန်တယ်ရှိတာကိုဉာဏ်ကြည့်ရအဲ့ဒါမှဓမ္မာနုဓမ္မပฏิပတ်တိဖြစ်တယ်။ဒီကဓမ္မဒီကအနုပฏิပတ်တိ။မှန်ပါဘူး။ရှင်းလား။အဲ့တော့ဘောရုပ်ခိုးကြည့်ရလား။ဓမ္မသဘောကိုဓမ္မသဘောနဲ့ကြည့်ပါဆိုတာလား။ဓမ္မသဘောကဘာလဲ။ဓမ္မသဘောကဒီဓမ္မကိုဖောက်ပြန်ကြည့်ရှင်းနေတဲ့သဘောကိုဒီဓမ္မကနောက်ဓမ္မကနေပြီးကလာကြည့်သေးပါလို့ဆရာကဟောတယ်။ဒီလိုဓမ္မာနုဓမ္မပฏิပတ်တိရှိမယ်ဆိုရင်ဖြင့်ဒီဘုရားမှာသောတာပန်တရားမယ်လို့အမှုထုကလေးချက်ပြတော့ဆံမှာအရေးကြီးဆုံးဖြစ်ပါဘုရားကျောင်းဒါရင်ကျွန်တော်တို့ခန္ဓာကြီးတွေဘယ်ချိန်မှာဓမ္မသဘောမပြောတဲ့ချိန်ကိုဖြစ်ကဆရာကမကြည့်ဘူးပါဘုရားကျွန်တော်တို့မကြည့်ဘူးပထမတော့မကြည့်ဘူးပြောတဲ့ချိန်မှာကယူကြတော့များကြတော့မေးမရေတတ်နိုင်အောင်ပြောများတော့လဲရှိမှုမရေတတ်နိုင်အောင်မရှိဘူးထိုတော့မရှိပါကြခင်ဗျားတို့ဒီဒီလိုကချုပ်ငင်းရုပ်သိမ်းတဲ့ဒုက္ခကပ်သိမ်းချုပ်ငင်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုမရခြင်းအကြောင်းပေါ်ပါလားပေါ်ပါဘာမကြည့်မိတာဓမ္မကိုဓမ္မအနုဓမ္မပฏิပတ်တိဆိုတော့အနုပฏิပတ်တိနဲ့ကြံ့လိုက်တဲ့ကြံ့ခြင်းကမကြံ့မိဘူးထိုတော့မကြံ့မိတဲ့တော့ဝိစ္ဆေယံရဲ့ရှိလို့ဘာသာကမတည်တာကိုလို့မဆိုရဘူးလားဒီဓမ္မကိုနန္ဒမရှိရှိယုဒမရှိရှိပြီးလို့လို့ရှင်းပြန်ဒီဓမ္မကလည်းဖောက်ပြန်ပြည့်စုံတာတွေ့ရမှာဒီဓမ္မကရောဟုတ်ပါဘူးဆိုရင်သူကဖောက်ပြန်ပြည့်စုံတာဟုတ်လားသူကဖောက်ပြန်ပြည့်စုံမှုပြီးတာလို့မဆိုနိုင်ဘူးလားဟုတ်ပါဘူးဆိုတော့လို့ရှင်းပြန်တဲ့ဒီဓမ္မခင်တယ်တဲ့ကံဒီဓမ္မခင်တယ်တဲ့ကံလာခွင့်တော့မရဘူးဒီဓမ္မကိုသိရင်လည်းဒီဓမ္မကိုသိရင်လည်းတော့ကဲလာပါဘူးအော်ဒါကျရဏတို့ဒီ
ဘယ်ကြောင့်သူတို့ကချုပ်ငင်းရုပ်တုံးနိဗ္ဗာန်မရပါလိမ့်မယ်ဆိုတော့ဩဓမ္မာနုဓမ္မပฏิပတ်တိလုံးနေတယ်ပေါ်ကြလားဘာပေါ်ကြအဲခင်ဗျားတို့အရေးကြီးဆုံးလို့ဒါဒီနေ့ညထုတ်ပြတာပါရှင်းတော့ဘာလဲနေတာဒီဓမ္မကတော့ဒီလိုဆက်ဆက်ပဲချိန်ကဘုရားတဏ္ဍာရှိတဲ့ဓမ္မကလည်းအပြင်ပြည့်စုံကြပါဘုရားတဏ္ဍာရှိတဲ့ဓမ္မကအဲ့ဒီခေါပြံပြည့်စုံကြပါအနုပฏิပတ်တိဆိုတဲ့ကောင်လျှော်အောင်မရှိဘူးရှိမိတဲ့အဥ္စာမရှိတဲ့တွေ့ဓမ္မတော့ဒီဓမ္မနောက်ကမရှိမိတော့ဘူးဘုရားတဏ္ဍာဉာဏ်ကမရှိမိတော့ဘာနဲ့ရှိမိကြလို့ဆိုလို့ရှိရင်နာနာတယ်နာကြိုက်တယ်နာဆိုးတယ်နာဒီကားလို့ဆိုအနာရနေပြီဆိုတော့ပုဂ္ဂာရိရှိနေတယ်ရှိနေပါဘုရားတမာရိရှိနေတာရှိနေပါဘုရားအဲ့တော့ကငါ့ဘုံနဲ့ဝိဉ္ဇေတယ်လို့ပြောင်းလို့ဆိုလို့ရှိရင်ဆိုညင်းလို့တို့လားမလို့ပါဘူးအော်ဒါဖြင့်ဘုရားကနားနေတာပဲဘုရားမှာဒီကျင့်အမှန်လို့ကြတော့ဖြင့်ဓမ္မနုဓမ္မပိပတ္တိအလုပ်ပဲဘုရင်ပေါ်ပါအလုပ်ကတော့ဘာလဲကဓမ္မနုဓမ္မပိပတ္တိအဲ့ဒါဘုရားပူဇော်မှုဆိုတာဖြစ်ဘူးတဲ့ဒီဥစ္စာ။ဓမ္မပူဇော်မှုဆိုတာဖြစ်ဘူးတဲ့။သမထလည်းဆက်ပါ။အဲ။တန်ခါပူဇော်မှုဆိုလို့ရှိရင်တန်ခါနုပ္ပတိပဲဆက်ပါ။အဲ။ခရီးကဘာဟောတာလားအဲ့ဒီပူဇော်မှုဟောတာလားဓမ္မနုဓမ္မပိပတ်တိကိုဟောတာလို့မဲလို့ရှိရင်ဓမ္မတို့ကလည်းရှိတယ်နော်။ဓမ္မနုဓမ္မပိပတ်တိ။ဒီဓမ္မကပြရတဲ့အတိုင်းဒီဓမ္မကရှိ။ကျမ်းလား။ဒီဓမ္မကပြရတဲ့အတိုင်းပြောရတယ်ဒီဓမ္မကဒီကမ္ဘာကကြည့်ပေးရမယ်လို့ခင်ဗျားတို့ဘုရားမူခြင်းနဲ့လုပ်နေတော့ခက်ပါဓမ္မမူခြင်းနဲ့လုပ်နေတော့ဝိပဿနာအလုပ်လုပ်ပါလို့ခိုင်းတော့ဆိုတဏှာသွားလို့ဘုရားမူခြင်းနဲ့ဆိုတော့ကမ္ဘာမကြဘူးလားဓမ္မမူခြင်းသဘာဝဓမ္မမူခြင်းအဲ့ဒါကခင်ဗျားတို့ရပ်တံဖတ်တံနဲ့တကွခင်ဗျားတို့လူရှိသူကြီးတွေကပြောတော့နောက်လူတွေကဒီတန်းလိုက်တာကဥပဒေကြီးကြားဘူးရင်ကြားဘူးလေနော်အခုပြောတော့ဓမ္မရရောဆိုတာဒီဓမ္မကရှိပါလားဒီဓမ္မကအဖြစ်ဒီဓမ္မကအဖြစ်ခုဒီဓမ္မကအဖြစ်ဆိုရင်ဒီဓမ္မကပါအဖြစ်အဖြစ်ပြောရမယ်ဆိုတော့ဓမ္မကဒီတရားနဲ့ဒီတရားမလျော်ဘူးလားပြောပါဘူးအပြည့်ပြည့်အဖြစ်ပဲဖြစ်ပြီးမုန်းကြပြမုန်းကြပြအတုပါပြအတုပါဖြစ်ပေါ်ရဒုက္ခဒုက္ခပြဒါနဲ့ဒါနဲ့ဒီတရားနဲ့ဒီတရားနဲ့အတိမှန်လို့မဆွနိုင်ဘူးအတိမှန်မှန်ဆိုမိုက်ကံပေါ်ကျမ်းလားအာဒီဝဇ္ဇလောနေတာပဲဆိုတဲ့ဒုက္ခပဲပေါ်လာပေါ်ပါဘူးဒါဖြင့်မာနိသမာဓိပတိလေးစလုံးဟာဒကာဓမ္မတို့သတ္တဗံဒီချင်းကြောင့်မှစရိဋ္ဌမြောက်ပါပဲဥပ္ပံကလျာဏမိတ်တမ်းနဲ့ပေါင်းသူတော်ကောင်းနဲ့ပေါင်းဟုတ်လားနှလုံးချင်းကောင်းဓမ္မနိသမာဓိကောင်းဤလေးချက်ကောင်းလို့ရှင်းရင်သတ္တဗံဒီနိုင်တယ်လို့အမှုတို့ပါဠိတော်မှာဆရာခင်ကရမေကြီးနှခေါင်းတော်စကားမပြောဘဲနဲ့တခေါင်းတော်တခေါင်းတော့မှန်ပြောတဲ့ကိုယ်တော်ကြီးကဓမ္မနုဓမ္မပฏิပတ်တိလုပ်ပါဘောကြဟုတ်ပါဘူးဒါဘောကောင်းလုပ်နေတယ်ဒီစကားဟုတ်ပါဘူးအလောတန်ကလုပ်ဘုရားပူဇော်မှုဥပမာဓမ္မပူဇော်မှုဆိုတော့လည်းကြားသွားတာကဘာပြဥပမာဥပမာလုပ်ခင်ဗျားတို့ကဘာလုပ်ဘာသာလဲတုံးကဟုတ်မို့ဗျဟုတ်ပါဘူးအလောတန်ကမသေးချာနေတယ်အလောတန်ကမသေးချာနေတော့ဘုန်းကြီးတော်ဓမ္မတွေရှင်းမြောင်ရှင်းပါဆိုတော့ဩတရားဆိုတော့ကျင့်ရမယ်ဥစ္စာတို့မကျင့်မိဘူးလို့မဆိုရဘူးလားဒါဖြင့်ကျင့်လို့လုံးနေတော့ဥစ္စာပူဆုံးလို့လုံးနေလို့တော့မဖြစ်ဘူးပူဆုံးလို့လည်းရံတမထာကျင့်လို့လည်းရံဥပဒနာပူဆုံးနေတော့ပฏิပတ်တိနဲ့မကွာဘူးပฏิပတ်တိဆိုပฏิပတ်ဆိုတာကအကျင့်ပါအိမာကဓမ္မမှုဓမ္မပฏิပတ်တိသူကဓမ္မအစဉ်တိုင်းသူကဓမ္မပฏิပတ်တိတရားကိုကျင့်ရမယ်အလုပ်ကိုမပြရလားအဲဒီလိုပြောတော့ရုံးငံပေါ်မှာမင်းတို့ဒီပฏิပတ်တိလုပ်ပါကျင့်ကြလုပ်ပါဒါလိုကျင့်ကြတော့ဓမ္မမှုပေါ်တယ်ဒီတရားနဲ့ဆော်ရအောင်ဒီကကျင့်ပြီဒီတရားကပြည့်ပြည့်ကြောင်းပြည့်ဖြစ်တဲ့ဒီကိုဒီတရားကပြည့်ကြောင်းဒီတရားမောင်းကြပြောင်းမောင်းကြတိကိုပဲဆိုတော့သူနဲ့ဆော်ရအောင်ပြည့်စေဒါဥပဒေရှင်းဒါကြောင့်ဘုန်းကြီးတွေကဓမ္မတွေမှာခုဩတဲ့တို့ကြောင့်အပေလေးကတကားပြုပြီးကိလေသာကုန်ခန်းတဲ့သတ္တဝါစံတို့မပြောင်းလဲနိုင်ပါလို့မတော်လို့ဥစ္စာကမဲလို့ရှိရင်ဖြင့်ဓမ္မသာလုံးနေလို့ဝိပဿနာမဟုတ်လို့မဆိုရဘူးဘယ်လိုဖြစ်ပါလဲရှင်းလားဓမ္မသာမဟုတ်တဲ့အတွက်ဥပဒနာလုံးမယ်ဥပဒနာကလုံးရမယ်ဆိုလို့ရှိရင်ဥပဒေကပြီးဖို့လို့ပေါ့ဗျာ
ရှင်းလားဘာမေးကြရကြားဖြတ်ပြီးတကလားခင်ဗျားတို့ဝိပုဒ္ဒာနဲ့လောနေတာလေးကျင်သေးရမျှပဲလို့ဥပမတ်ဆန်နော်အဲဒါကြောင့်ဒီနေ့ဒုက္ခဒေသကြီးစရိဋ္ဌအချက်ကိုဟောမယ်ပြောတာစရိဋ္ဌအချက်ကိုဟောတယ်စရိဋ္ဌအချက်ကိုဓမ္မကျင့်လိုက်ပฏิပတ်တိနဲ့ခင်ဗျားတို့သိသေးလို့ရှင်သစ္စာဉာဏ်မဖြစ်သေးဘူးလားပြန်ပါဒုက္ခဉာဏ်ပြောလို့ရှင်ကိစ္စဉာဏ်နောက်ကလည်းရမယ်ကိစ္စဉာဏ်လိုက်ပြီးလို့ရှင်ပြန်ကတ္တဉာဏ်ဆိုတာကိုသုံးဒီစဉ်းနှံသွားမှာမဟုတ်ဘူးသောသစ္စာဉာဏ်ရှိဥစွာပြပါမယ်ဝိပရိငာမထောသူဆိုတာဝိပရိငာမထောရှိတယ်ဒါလည်းပြောနေတယ်ရှုပ်တယ်ထောက်ပြန်ပြောရှိနေတယ်ထောက်ပြန်ပြောရှိနေတယ်ဒကာရမတို့ခန္ဓာငါးပါးဘာဖြစ်လဲဟုတ်တယ်ဒါဒီပရိသဘောတော်လို့မေးလို့ရှိရင်ဖြင့်ဒကာရမတို့သူ့ပင်ကိုယ်သဘောသဘောကြဘုရားပြင်သားတာလည်းဘုရားပြင်သားတာလည်းသူ့ပင်လိုသဘောပဲလားလို့မေးလို့ရှင်းတယ်ဘုရားပြင်သားတာမူပင်လိုသဘောလက်ပင်လိုသဘောနော်ဟုတ်ကဲ့ဘုရားပြင်သားတာသဘောကိုဗာပြတယ်လို့ပင်လိုသဘောဟုတ်ကဲ့ဘုရားပြင်သားအော်ဘုရားပြင်သားတာဗာပြတဲ့သူကမှန်မှန်ကန်ကန်ပြပါလိမ့်မယ်တော့လို့ဆိုလို့ရှင်းရှင်းဒီလိုမှမာဇီကာကဇေယာကမရဏင်္ဂသာဒီကပြိဏာမေတပ်ပါဘုရားနာမတော်ဒီဇရာယမရဏေနဆိုဒီကပြိဏာမေတ္တပါလို့ပြောထားရတဲ့ဇရာယဆိုဆင်းရဲရင်အုံမင်းတဲ့တရားဖြစ်ဖြစ်ကြကြအောင်မရဏေနဆိုပြည်ပြည့်ပြည့်စုံအောင်ဖြစ်ရှိတဲ့တရားပါပါပဲကြောင့်လားဘုရားနာမတော်သင်္ကေတဘောကိုစွန့်ရင်းပြီးဟောတိဖြစ်ပြီးယူလာတဲ့ခန္ဓာငါးပါးဟာဒါကဓမ္မတို့အမေဝန်းတော်ပြိဋ္ဌာန်ရိုက်ခန္ဓာငါးပါးကြက်ဆိုသမဘိပြောကြအောင်လိုက်ကြည့်ဥပါဒါမဖြစ်ဘူးလားဖြစ်ပါလားဘာလို့ဖြစ်တယ်ဆိုတော့ခန္ဓာငါးပါးဖြစ်နေနော်အဲဒါကြောင့်ရောခန္ဓာငါးပါးဖြစ်ကံဉာဏ်ဉာဏ်လေးရောက်လာတဲ့ချို့တံတံပိစ္ဆာလေးရောက်တယ်လို့ဆိုကြပါသေးတော့အဲဒီကံပိစ္ဆာလေးရောက်တဲ့အချိန်မှာသူဘာယူဆောင်လာကြုံလို့မေးဖို့မလိုဘူးလားမလိုပါဘူးလေတော့ဓမ္မကြီးကမှတ်လိုက်တာပေါ့ဟောသူဇာနာမရဏယူဆောင်လာတယ်လို့မှတ်ခန္ဓာငါးပါးဒီပါဝင်ယူဆောင်ပြီးဒီကာလပြိပရိနေပါလိမ့်မယ်။အဲဒါကြောင့်ဇရာဝဆဘုပ္ပိငါမတော်ဒီဇရာမရဏေနကဒီတော့ပြိငါမေတ္တပါဇရာမရဏယူဆောင်လာတယ်ကွာ။ဒီဇရာယူဆောင်လာတဲ့ဆိုဇရာကဒီတရားတစ်ခုကိုနှိမ့်ချက်ပါပဲ။မရဏကကြောက်အောင်လုပ်မှာပဲ။ရှင်းလား။ဇရာကပါလဲမနှိမ့်ချက်။မရဏကပါလဲ။ကြောက်အောင်လုပ်မယ်ဆိုတော့ဒီဇရာလေးကအော်ဘာလို့ဖြစ်လို့သူပြည့်စွာပါလိမ့်မယ်တော့လို့မျိုးပေါ်နေသေးတယ်သူလာတဲ့ဆရာသူလာတဲ့မရဏဆက်လို့ပြည့်တယ်ရင်းနေတာဟုတ်ပါဘူးဒါကြောင့်ဓမ္မတွေကဒါပရမဖြစ်နေပါတယ်ဆရာလောကီဥမာနဲ့ရှင်းပါအောင်လို့ဓမ္မတွေကဘုန်းကြီးတန်းပါဘုရားဝတ္တရားရှိတဲ့အတွက်အဲ့ဒါမဆောင်ဘဲနဲ့ဥမာပြလိုက်ပါမယ်ဥမာပြလိုက်ကြအမှန်တန်ရှင်းပါတယ်မောနောဆိုတာအလုံးပဲသိကြတာဗျာမုံနဲ့ဆိုတာတံဖို့ဖို့ပဲဆိုတော့သိကြတာပဲဟိုဘက်တဲ့ခါကြရတယ်ချင်း၎င်းမို့ဒီမျိုးတွေကဆက်ခဲ့ရတဲ့ဆိုမျိုးမှန်ပြီးသူ့ချိန်မှာမပါဘူးလို့ငြင်းကြမလို့လို့လို့ဝမ်းလို့ပဲလားဒါတို့မျိုးတွေကမျိုးတွေဆက်ခဲ့ရတဲ့မျိုးမှန်ရပ်ပြီးဆက်ခဲ့ရရာမရဘူးပြီးရပ်ပြီးဆက်ခဲ့ရမျိုးမှန်ရပ်ပြီးကြတာဆက်ခဲ့ရတယ်ဆိုခြင်းရတဲ့ခန္ဓာကိုယ်ကလည်းသုံးနည်းတူပဲအမျိုးအမျိုးကဆက်ကြရကဇာမဏေကရွတ်ပြီးထွက်လာရင်းနေလားရင်းနေပါဒီပါရွတ်လားဆိုတော့ဒီဘက်ခန္ဓာကလည်းဒါရွတ်ပြီးလာခဲ့တာဟုတ်ငိုပေါက်တယ်လို့ပဲနာမခန္ဓာလေးပါတော့သုံးနည်းတူပဲတဲ့ဒီဟာရွတ်ပြီးဒီကာလတက်ပြီးဒီကာလလာခဲ့တော့အော်သေဆင်းမှလာလို့မင်းတွေကိုဥစ္စာလိုသေးလို့လိုပါဘူး။ဟာဘယ်လိုနဲ့နဲ့သက်ထမှာတုံးလို့ဒီယုဒမာရည်ပြည့်စုံမှာတုံးလို့မဲလို့ရှိရင်ဖြင့်သူယူလာတဲ့လက်နဲ့နဲ့သူသက်ထရမှာမဆိုးရဘူးလေဘာလို့မလဲ။ဘယ်လိုနဲ့သက်ထမှာသူယူလာတဲ့လက်နဲ့သူသက်ထမှာဆိုတော့အော်စိတ်တို့ဒီကားလို့ဆိုလို့ရှိရင်လူသေးရပါလေဆိုတော့ဇရမရငါကောင်းပေါ်ကလိုက်ချက်ဦးမယ်ဆိုတာဒီကံပါနာဒီရပါလို့ရှင်ရောဇာနာပါဘူးဇာနာလာဧကံပါဘူးလားဟုတ်ပါဘူးယမာဒီရပါလို့ရှင်ရောဇာနာပါဘူး
ဗျာမောင်မဧကံဤဆောင်ကြီးကတော့တက်လာရတယ်ဆိုတော့ညင်းနေလို့လို့ရလားမလို့ပါဘူးအဲ့တော့ကြောင့်မသိသေးတဲ့ပုဂ္ဂိုလ်တော့မှဖြင့်ဩလူကြီးရတာဒီကားလို့ဆိုရင်လူကောင်းကကောင်းကြည့်ရတော်သေးရဲ့အဲ့ဒါကသုတ္တမင်းရဲ့ဟောတာပါပါသစ္စာနဲ့ဟောလိုက်တဲ့အခါကျတော့ရှင်းတယ်ခန္ဓာငါးကဒုက္ခရောက်ဖို့ဖြစ်လာဗြဟ္မဏဤတန်ကျင်းတော့သက်ဆုံးလို့ဖြစ်ပေါ်ပေါက်လာသင်္ခါရကသက်ဆုံးအသက်ဖို့ရရှိတောင်းတာသူတောင်းတဲ့တည်းဇရမရဏကလည်းဒီကကြီးတဲ့လူစုဥက္ကမောင်တဲ့လူစုမပါပါနဲ့ဆိုလိုပါမရပါဘူးမရတော့ဩဒိဋ္ဌာကသစ္စာသိလို့ခေါ်တယ်ဝိပရိနာမထကိုယူဆောင်တာဝိပရိနာမထဖြစ်အောင်ဇရမရဏကိုယူဆောင်တာလို့ခန္ဓာငါးပါးဝိပရိနာမကိုဖြစ်ရဆိုင်ဟုတ်ပါဘူးဘောကြခန္ဓာငါးပါးဝိပရိနာမဖောက်ပြန်ပြည့်စည်ရတာလေဒီပုဂ္ဂိုလ်ကြည့်လို့ပြန်လို့ရှိရင်လည်းတော့ကြာအရင်ရုပ်တွေအရင်နာမည်ပြောက်ပြီးနောက်ရောက်နောက်နာနဲ့တခြားဘက်ကိုကြည့်တော့ဗာဏနာရောက်နောက်နာနဲ့ဥပက္ခဏဉာဏ်နဲ့မဟုတ်သေးဘူးအကြောင်းကြည့်တာနဲ့ပဲနောက်ရောက်နောက်နာမသင်ချားဘူးလားသင်ချားပါဘူးသင်ချားတဲ့နဲ့ဖြစ်ကြုံဘယ်နဲ့ဖြစ်ကြုံအရင်သားရည်နေကဘယ်နဲ့ငယ်နေပါလိမ့်မလို့ဘောဒီလိုဒီလိုပဲပါဖြစ်သွားလို့ညာဖြစ်သွားလို့ဆိုတာခင်ဗျားတို့သူ့ကြည့်တာမသေးရဘူးလားမသေးပါဘူးအဲ့ဒါဒီဖောက်ပြန်နေခြင်းညာမသေးရဘူးလားမသေးပါဘူးအဲ့ဒါကသမှုရိသ္ဆာနဲ့ဖောက်ပြန်ပါရမတ္တသစ္စာနဲ့ကြည့်တော့အချိန်မရွေးပါဘူး။ရှင်းလား။ဘုရားကနာဉာဏ်ပုတ်အောင်ပြီးကြည့်လိုက်တဲ့အခါကျတော့အချိန်မရွေးပါဘူး။အချိန်မရွေးဘုရားံပြောင်းတဲ့ဟောဒီနမခန္ဓာပြည့်ရတယ်၊ယူသက္ခဏာပြည့်ရတယ်ဆိုတာခင်ဗျားတို့လက်သက်ပေါ်ပြီ။ဘုရားပေါ်တော့။အဲဆရာမရဏိုက်။ဉာဏ်ကျောင်းတော့ထွက်သွားတယ်။ဆိုတော့ဒီကနာငါးပါးပြီ။ခင်ဗျားတို့ကစဉ်းစားကြည့်ပါတော့ဥပရိနာမကသဘောဖောက်ပြန်ပြည့်စည်တဲ့သဘောဟာသူ့ဟာသူဖောက်ပြန်တာအလိုလိုဖောက်ပြန်တာဖောက်ပြန်တဲ့သဘောနဲ့ကိုယ်ကတွဲလာတာလားတော့မြင်လို့ဖောက်ပြန်ရမှာတွဲလာရှင်းရမလားဗျာဘာမှမလို့ခန္ဓာကိုယ်ကြီးကဘာမှတွဲပြီးခါလာမွေးဖောက်လာတော့ဖောက်ပြန်တဲ့သဘောကလည်းသူများယူလာရလားသူယူလာရလားဆိုတော့ခါမေးပါဦးသူယူလာတာသူယူလာတာဟောကြင်ခန္ဓာရတဲ့ပုဂ္ဂိုလ်ချင်းဒါပါမှားကြည့်ပြန်လာခန္ဓာရတဲ့ပုဂ္ဂိုလ်ကရာမရဏမရှိတဲ့နဲ့ဇာမရဏမပါတဲ့ခန္ဓာကြီးဖြစ်နေဘယ်ထုံးပြေရမလားဒီစုတော့မပြေပါဘူးဘုရားရှင်တို့ပြေပါမပြေနိုင်ဘူးဆိုတာဒီကားလို့ဆိုလို့ရှိရင်ဘုရားကြီးရင်းနေရပေါ့ဗျာကရာမရဏဆိုတာခွန်ကြီးကဖြစ်ရှိတဲ့တရားကိုသဘောပေါ်ပြောတာအသားရရလောက်ဖြစ်တယ်ပြေပြီကြတာဟုတ်ပါဘူးပြန်လာဇာမရဏဆိုတာခင်ဗျားတို့ပြညာခွဲပြီးတော့ဟောင်းခန္ဓာငါးပါးကနှိစ္စခန္ဓာမှာဇရမရဏကဖြစ်စည်းသမားလို့ဆိုတာဉာဏ်တင်ပြောတာပါတဲ့ရှင်ကအသားရရလောက်ဖြစ်တာဟုတ်ပါဘူးရှင်ဘုရားအသားရရလောက်ဖြစ်တာဆိုတော့ဖြင့်အာဒီသားနဲ့ဒီလောက်နဲ့ဒီကားလို့ဆိုလို့ရှိရင်ဖြင့်မကွေမကွာပဲနဲ့ပဲဖြစ်စည်းဖို့ပဲမဆင်းနိုင်ဘူးလားဟုတ်ပါဘူးအဲ့တော့ခန္ဓာငါးပါးကိုဘုရားကဇရမရဏဆိုဒီတာဝိညာဉ်ဉာဏ်ပဲဇရမရဏဇရမရဏဒီတော့ဒီအပြင်းအထန်ကလာလို့ရမရဏရမမရဏနာရီပဲဆိုပြင်းရပြန်ဟောပြင်းကြည့်တော့သူကပြီးသားလားဒီဆင်းမှာပါနေပါလားတော့တွေ့လားပြင်းပါလားဒီလိုရတာဒါကြောင့်ရတဲ့ခန္ဓာငါးပါးအကောင်းရအဆိုးရဝေဖန်လိုက်တယ်ဆိုးရဆိုးရခန္ဓာငါးပါးကိုဝိပရိနာမသဘောတည်းကြီးကိုသူကိုယ်ရင်းယူဆောင်လာတော့ကြောင့်ဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတဲ့ဥစ္စာမကြိုက်သေးဘူးလားခက်ပါလားအဲ့တော့ဒီသစ္စာတရားကိုနာရမှသာရင်သတုံးလို့ဝက်ကြည့်တော့သိက္ခာပြီးမယ်ဆိုတာကိုခင်ဗျားတို့ယုံရောပေါ့ယုံတော့ပါဘာလို့အတန်းကားကိုသင်တကွာအလုံးစုံသူ့မှာသူရတဲ့ပုဂ္ဂိုလ်ပေါ့ဘယ်ပုဂ္ဂိုလ်ဘုန်းကြီးတွေတကူကြီးတွေဆွေများကြတယ်ဇရာမရဏလူဆောင်လာတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်တော့ကြောင့်ဘုန်းတော်တွေကအကုန်ဆုံးရှုံးမှားကြီးပဲဘယ်လိုဆိုကြအကုန်ဆုံးမှားဆုံးရှုံးကြရာကိုဘယ်ဘုန်းကဆုံးဆုံးကြီးရဆိုတော့ဆိုဘယ်ဘုန်းကပါလာတာတော့မေးတော့ကိုယူလာတဲ့ခန္ဓာ၅ပါးကိုဆူတောင်းတဲ့ခန္ဓာ၅ပါးကိုနှက်တဲ့နေတဲ့ခန္ဓာ၅ပါးရမှာကိုပါမယ်ဘယ်သွားတဲ့တရားကလာဖြဲတာလားသူ့အတူကိုအပြည့်စုံပြက်လာတာလားသူ့အတူပြည့်စုံပြက်တာဘောကြဒါကျရင်ရုပ်ဆောင်မျိုးသိရတော့ဩဒီကံကအဖြစ်ဆင်းရဲတာပံပဲဝိရမခံရကြည့်ရမဆင်းရဲတာမှာကြံခန္ဓာ၄ပါးရော၅ပါးရောဝက်ကြည့်တာပေါ့ဗျာကြည့်လိုက်တော့ရှင်းရတာအမှန်မှားတော့ဗာဒီလေးရှင်းရတာမှန်ပါဘူးဘာပြောလဲဒီကဗာဒီလေး
ဆင်းရဲတာမှန်တာဖြစ်ရှိတယ်ဆိုတော့ဧကံဆုံးရေကမရှိနိုင်ဘူးလားကောင်းပြီဒါရင်ဆင်းရဲတာမှန်ဧကံရှိပြီကလာနေတော့ကြောင့်ဘုရားသူကြီးဒီခံဘာရာဝေတင်ဆက်ခံတာဒီကံတော်ကြီးကလွယ်နေရတာငါမောင်ဝင်လို့ဖြစ်ကြီးရဲ့ဘုရားရင်ခံတာဆုံးမဆုံးမရဆုံးဘယ်နဲ့ကြောင့်ဒီကိုယ်တော်ကြီးတွေဒီကံတော်ကြီးတွေကိုသုံးတယ်မဟုတ်ပေါ်ပါလို့မတော်လို့ဆိုလို့ရှိရင်ဒီကံဟူပရိနာမတွေကထောက်ပြန်ပြည့်စုံပြီးတတ်မဲ့ဖြတ်မဲ့တရားနဲ့အပြည့်စုံကြွဲ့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 ပြီးကြတာမလားဘူးနောက်ပါဘာတော့ဉာဏ်ရူးကံဉာဏ်ရူးရတဲ့ပုဂ္ဂိုလ်ကဉာဏ်ရူးဆိုတာခင်ဗျားတို့လည်းရမှာပဲဥပဒနာဉာဏ်နဲ့ပြီးကြတာဆိုသုဆောင်ဉာဏ်ကိုတကူးတဲ့သိချာရမရဘူးလားဥပဒနာဉာဏ်ရှိသေးတယ်လို့လုတ်ပြီးသုဆောင်ဉာဏ်နဲ့ပူးကြတယ်ဆိုအော်ပြီးကြလို့မှပြတ်တာမဟုတ်ပါဘူးဘိယုဒရာနဲ့ပူးကြတာပါလားအစရှိတဲ့ဒကာဓမ္မတွေကောင်းကောင်းကြီးဆုံးခဲ့ကြမှဆန့်နိုင်တယ်ဆန့်နိုင်တဲ့သုဆောင်ဉာဏ်ကံကံကံမှာလေသစ္စာကြည့်တယ်ညာဝိပရိနာမလက္ခဏာသူကအပြည့်စုံပါတော့ကွာဒါကြောင့်သူဒုက္ခရောက်ရောသွားတာပျက်စီးခြင်းဒုက္ခနဲ့ကျုံကျုံသွားရဘူးအဲ့ဒီကျုံကျုံသွားတာကိုမြင်တိုင်းမြင်တိုင်းဒါမြင်တဲ့ညာကိုခင်ဗျားတို့ကပန်းညာခေါ်ကြတယ်သစ္စာတော့ကြကောင်းသစ္စာတော့ပြီးပါပြီဗျာသစ္စာကသစ္စာညာလေးတစ်ခုတက်ပြပါအောင်ဒါဒုက္ခသစ္စာလို့သိရင်သစ္စာညာဘာကြဒီတော့မှာသရမဏေဖြစ်လို့အသက်ထက်တယ်လို့ပြုလို့ရှိရင်ကတ္တနာသိနေလားဟုတ်ပါဘူးဒါဒုက္ခသစ္စာတယ်လို့သိနေရင်ဘာဆိုကြလဲသစ္စာပါဒီတော့မှာသူခဏမှတည်နေမှတရားမဟုတ်ဘူးခဏဒီဒီခဏပဲပြည့်စုံပြီးကြတာတော့ဒုက္ခပဲဘာကြောင့်လဲသရမဏေယူလာတယ်ဝေဒနာလေးယူတာသင်္ခါရလေးပဲယူပခဏရောယူလာတာသူတို့နဲ့ပဲငါအောက်တယ်ပဲကြောက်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 ပြီးဒီကလာတော့တော့ဉာဏ်လေးချင်းချင်းတဲ့ဟုတ်လားဝိပရိမာမသိစားတယ်မမြင်ဘူးလားမြင်ပါဘူးဝိပရိမာမထောက်ကြောင်းတယ်ဝိပရိမာမထောက်ကြောင်းတယ်တော့ဒီမြင်သိစားသေးတယ်ညာလားဟုတ်လားဟုတ်တယ်လို့ဒီရင်သိစားကိုသိတယ်ညာလားလို့မေးလို့ရှိရင်ဘယ်နဲ့ပြောလဲသိစားတယ်ဒါကြင်သိစားညာပြီးတော့ကိုမရဘူးဆိုတော့ကတ္တဉာဏ်ဆိုတော့ဆိုတာမရတာကိုဆိုတာပြန်လားဒါကြင်သိစားညာရောက်ကြတော့ဖြစ်တော့ဒီသိစားညာဆိုတာကပင်ဒုက္ခသစ္စာဒါတော့ပြရသိစ္စာဉာဏ်ကဒီဆုံးမှာပါတာကနှိစ္စဖြစ်ရှိတာကိုမသိရဘူးလားသိရတယ်ကဘာညာခေါ်ရမလဲသိစ္စာဉာဏ်ဖြစ်ပြီးဒီကရနေတာသိစ္စာဉာဏ်ပန်ရင်ကတ္တဉာဏ်ဖြစ်ရမှာမသိရတော့ဘူးကတ္တဉာဏ်ဆိုတာမောင်းဉာဏ်ကိုဆိုတာဟုတ်လားကျန်တော့ကောင်းပြီဒါဖြင့်ခမားတို့ကယနေ့ညဟောနေတာဟောတာဒုက္ခဒုစရာလို့ဟောတော့မှသိစ္စာဉာဏ်ဟုတ်ပါရဲ့ဒီထဲမှာဝိပရိနာမလက္ခဏာလေးတွေသရမရဏဒံကျင်းနဲ့အကုန်ပြည့်စုံရမှာလေဆိုပြီးခင်ဗျားတို့ကရှုရှုပြီးခန္ဓာကိုယ်ကိုရှင်းကြည့်ပြလိုက်ဆံနော်ရှင်းကြည့်ပြီးတော့ရုံပေါင်းလေးတွေကလည်းထုံကြည့်ပြီးဆက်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 နဲ့ပြည့်စုံသွားနန္ဒမလေးတွေကလည်းအောင်ကြောတိုက်ကြုံပေါ်ပြီးပြည့်စုံသွားပြည့်စုံတော့ဘုရားကြောင့်ပြည့်စုံပါလေလို့ဆိုသူယူလာတဲ့ဆိုတာသူယူလာတဲ့မရဏရောက်ပြည့်ရရှာလေပြည့်ရရှာလေလို့မဆုံးနိုင်ဘူးဘုရားဆုံးနိုင်တော့ဒါရင်ညာဆက်ပြီးကြရတာကြတော့အလိုလိုပြိတ်ဆိုတဲ့ဒိဋ္ဌိကိုလာသေးရဲ့မလာဘူးကရမဏနာတွေဆက်ရှိမှုကြောင့်ပြည့်စုံမှုကြောင့်ဟုတ်တယ်ဘာလို့ပြည့်စုံမှုကြောင့်ပြည့်စုံမှုကြောင့်လဲဟုတ်တော့လက်တယ်ဆင်းတဲ့ကွာပြည့်စုံခံရတဲ့တရားပါလက်တယ်လည်းမြင်ရတယ်ခံရတဲ့ဓမ္မလည်းသူ့ဉာဏ်နဲ့မှရှင်းတယ်ဆိုတော့လက်တယ်ရောခံရမဲ့ဓမ္မရောတစ်ခုစလုံးရှင်းတော့လက်တော်နဲ့ဓမ္မကလည်းအတူတူလာတာဖြစ်နေတော့လက်တော်လည်းဒီခန္ဓာတွေကဆွတ်တယ်မဆွတ်နိုင်ဘူးလားဆွတ်ပါဘူးဒါနဲ့ခန္ဓာကလည်းဒီခန္ဓာကလည်းခန္ဓာဆွတ်ဒီခန္ဓာတွေကလက်တော်နဲ့ဒီခန္ဓာကြီးအသက်ဆွတ်ရတယ်မဆွတ်နိုင်ဘူးလားဆွတ်ပါဘူးဒါဖြင့်ဒုစရဒီဝိပရိနာမကုလင်္ဂတောတင်္ဂရတောသံတပတ်တော့ဝိပရိနာမထဲဆိုတဲ့ဖောက်ပြန်တဲ့သဘောဟာအလိုလိုဖောက်ပြန်တဲ့သဘောရောက်သေးရဲ့ရောက်ပါသူ့အောင်ရောက်သေးရဲ့ဒါကမရဏတို့ကြောင့်မှန်ပါပါဟုတ်ကဲ့ပြည့်စုံရတယ်ဆိုတာအာရုံဓမ္မတွေရှင်းဖို့ပဲမဟုတ်လားဝေဒနာကုံးနဲ့ရှိလို့ဒါနဲ့ရှိပညာကုံးနဲ့ရှိပေါ့ဒါနဲ့ရှိကာယ ानु ပါဒနာဆိုတော့ရုပ်ရှိရင်တော့ဒါနဲ့ရှိပဲလို့ရှိရင်ဒီကိစ္စဉာဏ်နဲ့ရှိသေးနေလို့ရှိရင်အာရုံဓမ္မတို့မိမိခန္ဓာကြီးကဝိပရိနာမကိစ္စမှာတပါဟုတ်ပြန်ပြည့်စည်ခြင်းကိစ္စမှာတပါဘာကိစ္စရှိသေးကြလုံးလို့မဲလို့ရှိရင်ဖြင့်ဘာကိစ္စမှာရှိထောက်ပြန်ပြည့်စည်မှုခံပြီးကြလားပြည့်စည်သွားတာပဲပြည့်စည်ခြင်းကိစ္စပဲရှိ
သဘောကျပျက်စီးခြင်းဒိဋ္ဌိရှိတယ်လို့ခင်ဗျားတို့ဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ကြောက်ကြောက်သွားတာဉာဏ်နဲ့ရှင်အလိုလိုကြောက်တာမဟုတ်ဘူးကြောက်အောင်လို့တတရားကကြောက်အောင်လို့ကြောက်သွားတာကြောက်သွားတာပဲသိနိုင်ရဘူးလားသဘောတော့မသိနိုင်ဘူးလားနောက်ကတော့မှတယ်ရောအလိုလိုကြောက်တာရှိရလားမရှိပါဘူးတဲ့အလိုလိုကြောက်သွားတာတခုမှရှိဘူးကြောက်သွားတော့ဆိုလို့ရှိရင်ဖြင့်လေတိတ်ရတယ်ကောင်ဟုတ်လားတခုခိုးရတယ်ကောင်ဆိုတော့လက်တော်တော့ရှာမရှာဘူးရှာတယ်ဒီနေရာဖြင့်နော်သူ့ထဲကသူ့ကိုကြောက်စရာပါလို့ကြောက်သွားတာပဲအဆက်ရှိနေတဲ့ဥမာပရိစ္ဆေဘာလို့ကြတော့ထားလိုက်နေတယ်ဆိုရင်အလုံးလေးကသေးတူးဖြင့်ကြောက်စရာပါဘူးကြောက်စရာပါလို့ပုံလုံးကကြီးကြီးရှိသေးရလားထားလို့ရတယ်မရှိတော့ဘူးဘာလဲဆိုတော့ကြောက်စရာပါဘူးကြောက်စရာကြောင့်ဘူးကြောက်ဒီငါးလိုက်ကံတာကြီးရတယ်လို့ဆိုကြမယ်အဲတိတ်ရုံကြောက်ရင်းနေလားသူပြောင်းနေကြောက်တာပါဆိုတော့ဩဒုက္ခနာကြီးထူတန်းဒီဖြစ်ခြင်းနဲ့ဖြစ်ခြင်းဒီမှာဖြစ်ခြင်းလို့ဆိုဒီကနေ့ဒီလတွေလောက်ပြီးကြတာနည်းနည်းထူတန်းကြတာဖြစ်ခြင်းလို့ရှိရင်ဖြင့်ကြောက်တာယူပြီးကြလားလာဖို့အကြောင်းကသိကြကျုပ်ဖြစ်ရလို့ရှိရင်ပြည့်စုံရင်ကြောင့်ကျုပ်ဟာကျုပ်ယူခဲ့ရမယ်ဆိုတဲ့အဓိပ္ပာယ်ယူခဲ့ပါတယ်ဆိုတဲ့အဓိပ္ပာယ်ပါဘူးလားပါပါပါဒါဖြင့်ဘုရားဓမ္မတွေဒီကံတော်ကြီးကိုဘုရားစုစုစွန့်ကြံတာဘယ်သဘောတုံးဆိုတော့ဒီကိစ္စမျိုးလို့ကျန်မလို့ရဲ့ဒီကိစ္စမြန်မာလို့ဘုရားဓမ္မတို့ဘာကိစ္စရှိတယ်ခန္ဓာ၅ပါးထဲမှာဟောက်ပြန်ခြင်းကိစ္စရှိဘာကိစ္စရှိရလဲဘာလို့ကြောင့်ဟောက်ပြန်တာပါလဲဘုရားမရဏကြောင့်ခေါင်းကံကြိုရှိသွားတယ်ဆိုတော့ဘုရားဓမ္မတွေမသေးကြဘူးလားသေပါဘူးအဲ့ဒါကယခုတော့အပြောတရားခင်ဗျားတို့အလုတ်ခံကြည့်လို့ရှိရင်သူကပေချာပြောင်းသူကဓမ္မကိုဒီကနုပတိပတိပဲလိုက်သေးမလိုက်ကြဘူးလားလိုက်ပါဘူးလိုက်ကြလို့ရှိရင်ဖြင့်ရုပ်စာပြီးဘုရားကလည်းဟောတယ်ဘုရားကလည်းမဟုတ်တာဟောလို့မရှိဘူးကျုပ်ကအကြည့်မှန်လို့ရှိရင်ဥပ္ပံကိုသဘောတွေ့ရမယ်မတွေ့ရဘူးတွေ့ရမယ်ဒီဟာကလည်းရှင်းမဲ့ဒါတွေကိုတွေ့ရမယ်ဆိုတာကညီမတွေတွေ့လားတွေ့ပါဘူးအဲ့ဒီလိုနဲ့ခင်ဗျားတို့ကြွလိုက်တော့မယုံရင်ခင်ဗျားတို့ဟောသမန်စားကြတဲ့စိတ်ကြီးပေါ်လာပထမဒီကနေ့စားကြတဲ့စိတ်ကြီးပေါ်လာဆက်စပ်ကြလို့ဆိုပြီးနောက်ကလေးကတော့ဒီကဟင်းနဲ့စားကြတဲ့စိတ်ကြီးပေါ်ဘူးနောက်ကလေးကတော့ဟိုကဟင်းနဲ့စားကြတဲ့စိတ်ကိုပေါ်ပါတယ်ဘောရတော့အရင်စိတ်ကလေးတွေပဲရောက်ပါလေလို့လို့ရှင်ဘယ်လိုပြောကြ။ကြောက်ကြောက်ပါ။ကြောက်ကြောက်ပါ။အလိုလိုကြောက်တာ။အလိုလိုကြောက်တာ။မကြောက်ပါဘူး။ဘုရားမရဏပါ။ဘုရားမပါဘူးလား။သူ့ဇရာနဲ့သူ၊သူ့မရဏနဲ့သူ။ရှင်းမလား။သူ့ဇရာနဲ့သူ့မရဏနဲ့နှိပ်စက်ဆိုင်တော့ပရမဇာယံလို့ဆိုလေသာရှင်ကမတတ်နဲ့ပဲဘာဖြစ်ရပြောပါဒုတိယသာရှင်ကစိတ်ရောသာရှင်ကမတတ်နဲ့ပြောတတိယသာရှင်ကမတတ်စိတ်ရောအဲ့ဒီကြောက်တာလေးကိုခင်ဗျားတို့ကြောက်တယ်ပြီးကြောက်တာကတော့ခန္ဓာကိုယ်ထဲမှာသူပေါ်ရင်းနေမှာကြောက်ကြောက်တာကိုဒီရပြီးတယ်လိုက်သဘောကျကြောက်တာကိုခင်ဗျားတို့ကြောက်ပြီလို့ပြီးပြီကြောက်ပြီလို့ပြီးတော့ကိုကြောက်တာဒီကားလို့ဆိုရင်ဘာရင်းဆိုလို့ရှိရင်ဖြင့်ဩဇာမရဏတန်ခြင်းနဲ့အသက်ထွက်သွားပြီလို့ခင်ဗျားတို့ကသိတော့ကြောက်တာကကိစ္စဒါကညာဒါကကြောက်တာကဒုက္ခစ္စပါဗျာသိတာကညာဒါဖြင့်ဒီဟာကိစ္စဒီကညာသိမလားကြောက်တာကဘာကလဲဒီသိတာကညာကိစ္စညာမနိုင်ဘူးမိုက်ပေါ်ဗျာသိနေကြလားကလေးကသာဖတ်တယ်ပဲခင်ဗျားတို့ကလည်းဥပက္ခဏာနေရာကျတဲ့ဓာတိခရရဲ့ကြရတယ်ဆိုတော့ပေါ်လာပေါ်ပါလေရောက်ကြတာပါဟင်ပြီးတာကပန်းလိုက်တော့ပြီးတာအဲဒါကိုဘုရားစာတတ်တယ်ခင်ဗျားတို့နေကြလားသုံးပါပဲကျိုးပြီးပြီတော့ကိစ္စဉာဏ်ဆိုတာဓမ္မတွေစာလို့သုံးဒီလိုရောပြောနေသူကဘယ်နဲ့မှမရှင်းကျန်မှာမရှင်းနိုင်ဘူးသူကကိစ္စဉာဏ်ဆိုတာကိစ္စဉာဏ်နဲ့ကိုတွဲနေဘာကြောင့်တော့သိက္ခာဉာဏ်နဲ့တွေ့နေတဲ့အချက်ကအဲ့တော့ဒီသိက္ခာဉာဏ်နဲ့တွေ့ရတာကဖောက်ပြန်ကြခြင်းမျိုးသိက္ခာကယုဒ္ဓမတို့နန္ဒမတို့ကြီးသိက္ခာသိရမှာကညာဥပါဒ်ဒါဖြင့်သူကသိက္ခာသူကပါညာဒါရင်ပေါင်းလိုက်တယ်သိက္ခာဉာဏ်ခင်ဗျားတို့ရသွားတယ်သိက္ခာဉာဏ်ရသွားတဲ့အခါကျတော့ဩသိက္ခာဉာဏ်ရတယ်ရှင်တဲ့
သစ္စာညာသစ္စာညာကတ္တညာညာမညာသုံးညာကောင်းလေရတာချင်းသစ္စာညာဆုံးညခင်ဗျားတို့ပြန်ပြန်ရောက်မယ်ကတ္တညာသိတောင်းလို့လားတဲ့ဒီဒုက္ခသစ္စာကြီးကိုသိရချင်ရဒုက္ခလို့ပိုင်းခြားလိုက်တာနဲ့သူကပြောက်ချက်မတော်ဘူးဟုတ်တော်တဲ့အခါကျလို့ရှိရင်ဒုက္ခချုပ်တဲ့နေရာနေရတာမလာဘူးလားမှန်ပါပါနေရတာငနဲ့ညာကြတော့ငါသိချက်ပြီးလို့ဒါမြင်တာပဲဆိုတော့ငင်းဒါကကြည့်ပြီးသားမရှိတာကကြည့်ပြီးသားပေါ့ဒီကညာဟုတ်လားသိချက်ပြီးပြီးသားဆိုသိတဲ့ညာလို့ဆိုနိုင်မလားသိချက်ပြီးပြီးသားကနေတာနေတာဆိုတော့ဒီဒီကားလို့ဆိုလို့ရှိရင်ဖြင့်သူ့လက်ကနောက်ကလုတ်ချော်လို့တို့လဲမဟုတ်ကနောက်ထပ်ရဖို့လို့မလို့တခါရအောင်နားရတယ်ဒါပဲပြန်ရတာတကယ်တော့နည်းနည်းဒါပဲပြန်ရတာအမှားရင်းနဲ့ဒါတော့ညာတော့တမနဲ့ရှာရပြုစုကဉာဏ်နဲ့ရှာတာတော့အဲ့တော့ဒီကကတ္တပြီးပြီပါနောက်ကပြီးတာကညာတယ်ဒီကကတ္တဒီကညာဒီလိုတော့မှားဦးချက်ကရင်းမရတာအဲ့တော့ကတော့အလုံးမလို့တဲ့ပုဂ္ဂိုလ်အတွက်မှာပြန်ဖုန်းကြီးရည်ဝိဘဝတော်ရနဲ့နိဗ္ဗာန်မဲ့ဖို့ရရည်ဆိုတာလောဘကမှမရဘူးဘယ်ဘုန်းကြီးကပြောနေရလဲ။ရပါလား။မရပါဘူး။ခင်ဗျားတို့ကတော့ဆံသမားတွေဖြစ်နေတော့ဖြစ်တာ။ပြီးတော့ဘယ်ကြောင်ပြုတ်သွားပါလဲ။ဆက်လိုက်လို့ဆိုရင်မရပါဘူး။ဒီကလည်းလောကခင်ဗျားတို့ကလည်းအလကားလို့ရှင်တော့တော့ကိုင်နေပါလို့ရ။ဟမ်။ကိုင်နေခင်ဗျားရှိတယ်နဲ့ခင်ဗျားဆက်တော့ပါဘူးလားလို့ခင်ဗျားတို့အဲ့လိုပြောင်းပြောတဲ့စကားနဲ့ပြီးပြီ။မဆက်နိုင်ဘူး။ဒါကလောကဝတ်သာ။ခင်ဗျားကမချက်ရသေးပါဘူး။သူကဆက်တော့ပါအောင်လို့ပြောရသေးတာပဲ။ဟုတ်တရားတော်ကြရားအဲ့လောက်တောင်ခင်ရတဲ့ဒီကတ္တသိစ္ဆာဉာဏ်ကိုကြောကြောနာနာပိုင်ရင်ကတ္တဉာဏ်ဟာအလိုလိုပြီဘောကြောလဲတော်ရင်ဇာတ်ကံတို့ဘုန်းကြီးကြီးကြီးဟောရမှာကသိစ္ဆာဉာဏ်မဟောကတ္တဉာဏ်ဩော်ဒီလိုလို့လို့ရှင်ကတ္တဉာဏ်ကူးမှာပဲကိုလို့ခင်ရတို့သိချာမှတ်ပြီတော့ရှင်းမှာတိုင်းတော်ရဲ့သိစ္ဆာဉာဏ်ကိုခင်ရတို့အရေးကြီးပွားပြီးအရေးကြီးပြအောင်ခွင့်ရပြီခွဲရမှာဟုတ်ဘူးလားဒိဋ္ဌဉာဏ်မဟုတ်သေးလို့ရှိရင်ဖြင့်အတ္တဉာဏ်ကအလိုလိုလာတဲ့နေ့မှမရှိဘူးဒိဋ္ဌဉာဏ်ကိုပိုင်တဲ့ပုဂ္ဂိုလ်ကတ္တဉာဏ်ရတာပဲဒိဋ္ဌဉာဏ်မပိုင်တဲ့ပုဂ္ဂိုလ်ကကတ္တဉာဏ်ကိုနေ့မှမရနိုင်ဘူးဆိုဖြင့်ခန္ဓာငါးပါးမှာသူ့ဒိဋ္ဌရှိတယ်ဟုတ်တယ်ပြည့်စုံတဲ့ဒိဋ္ဌရှိတယ်ဟုတ်ပါဘူးဒါဒီရင်ဟောရသူကကြီးမဟောရဘူးဟုတ်အရဟံရဟန်းတို့ကျင့်တတ်ကြဒီတရားကအခုဒီကျမ်းမှာခင်ဗျားတို့ထူးထူးခြားခြားပြောပေးနေတာထူးထူးခြားပြောပေးနေတာဥက္ကမောကကောင်းလေဒါဖြင့်သူ့မှာပါသိစိတ်ရှိကြတော့မင်းမနဲ့ပြောကြအဲဒီဖောက်ပြန်ပြစီရင်ဒိဋ္ဌကိုဒီကဒီဒိဋ္ဌကိုဒီဉာဏ်နဲ့ခင်ဗျားတို့ဖတ်ပြန်တယ်လို့ရှိဒီကကမကြည့်ရင်ရပါဘူးမကြည့်ရင်ခေါင်းကမုန်းတယ်မလို့ရှင်းတာဒီဟုတ်လားဒါဒုက္ခအစ်စ်ဖဲလို့ပန်းချားတဲ့ရင်းမြရကိစ္စရီလာကောင်ဒါဖြင့်ပထမဘာရေးကြည့်ဖြူကြည့်တော့ကိစ္စပေါ်ဘူးကိစ္စပြီးဘူးဘယ်ရေးကြည့်တယ်တရားဓမ္မတွေဘာရေးကြည့်တယ်ဆိုတာသိဘူးလားကိစ္စပြီးဘူးနော်သူ့မှာဘာကိစ္စရှိကြံခဏငါးပါးအဲဒီဖောက်ပြန်တယ်ရှိတဲ့ကိစ္စရှိတိုင်းရှိတိုင်းဒီတော့အမျိုးရှင်းနေရတယ်သူရှိတဲ့အချိန်မှာစိတ္တကသူဖောက်ပြန်ပြည့်စည်ပြီးဒီကရနေတဲ့သူကိစ္စကိုစိတ္တကဒီကနေပြီးဒီကလာဉာဏ်နဲ့ကြည့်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 ပေးပြီးဒီမှာဖြင့်ဩခန္ဓာငါးပါးကိစ္စဟာဒါကိစ္စပါလိမ့်မယ်လို့အထူးမေးမနေတော့တော့ဖောက်ပြန်ပြည့်စည်တဲ့ကိစ္စမှာတော့သူဘာကိစ္စမှမရှိဘူးဟုတ်လားကျန်လားဘာကိစ္စရှိရောဟုတ်ပါဘူးဖောက်ပြန်ပြည့်စည်တဲ့ကိစ္စလည်းရှိတယ်ဆိုတာပြောလို့မလည်းမပြီးတော့ဉာဏ်နဲ့ကျွန်မဉာဏ်ဉာဏ်လုံးဖိတ်ပြီးရှိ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 ပြောခဏလေးဟုတ်ကြပြီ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 လိုက်တဲ့အခါကျတော့ဒီဓမ္မသဘောပဲပြောမှာပဲဓမ္မကအဓမ္မသဘောတော့မပြောဘူးဟုတ်ဘူးလားဓမ္မသဘောသူဘယ်လိုပြောမှာသင်တော့ဟုတ်ပါဘူးအဲထောက်ပြန်ပြည့်စုံပြီးပြီခဏခဏပြောနေမှာပဲသူကတော့ဘုရားကမပြောဘူးလားသင်တော့တော့ပြန်ဆက်နိုင်ရလားဘုရားကြောက်ရရလားဖောက်ပြန်ပြည့်စုံတာဘုရားကိုယ်တော်ကြီးကိုသူတို့ဖောက်ပြန်ပြည့်စုံကြနဲ့ကိုယ်တော်ကြီးဝင်ရှင်ထုတ်တာပဲဘုရားကြဘုရားကိုဘယ်သူကဘုရားခင်ကိုယ်တော်ကြီးခင်ရတော့ကတော့အင်းနောင်လိုက်တာအောင်ကြီးရှိပါကိုယ်တော်ကြီးခင်ရတော့ဆိုပေါ့ဗျာ
ပြင်းမဲ့ဒိဋ္ဌာတော့အမှုဖြစ်ပါလေ။ဟုတ်လား။ကိုတော်ကြီးအသက်ရှင်ရရှိတဲ့ဇရာမရဏကြတော့အရှင်ဖျားပဲလို့ငါရှုံးပြီးတော့ကွာ။ဟုတ်ပါပြီပါရမယ်။အာမေန်။ဒီကိုတော်ကြီးအမှုဖြစ်ပါစေ။ဆရာတော်ဆက်ထားခွန်းတာ။ဟုတ်လား။အမှုကကိုယ်ကိုယ်ဆက်ထားဖို့ငါပြောတန်ဆုတ်တယ်မှာဆိုလို့ရှိရင်အိတ်ရှင်အားပေးတော့ဟိုးပြ။အိတ်ရှင်အားပေးတာ။အဲ့ဒီအားပေးတော်မူပါဆက်ကထောက်ခွင့်ရတယ်ကိုဥစ္စကရအဲ့ဒီကြော်ရကြီးကဒုတိယရေအောင်မှာဒုတိယရံကိုအောင်အိသက်တသရမရဏဒိဋ္ဌာနဲ့ကြော်တော့ကိုရကြီးကတခါလေအင်းမြင့်နေလို့အောင်ပြတ်ခံမှာမခံဘူးသရမရဏကတန်ခြင်းနဲ့ကိုရမေကြီးတက်ထွက်တယ်လို့မှတ်ပါဘုရင်ရှုပ်တယ်လို့မှတ်ပါကိုရမေကြီးဘုရင်ကလေးရသရမရဏကလည်းရရတယ်ဒေဝရကကျောင်းောင်းဆင်ကြတယ်လို့မရှိနာရယ်ဆင်းရဲရတဲ့ကြည့်ထိုးခိုင်းလို့မရလေးရင်းများရင်းနဲ့ပြစ်ခိုင်းမှာတော့မရတော့အောင်လေလို့ပြောရမှာပဲဒါကြောင့်မုစိမန်ဆိုတော့ဇရာမရဏကိုသူဒီအဲ့ဒီမှန်ကြတဲ့ကိုရမေကြီးရဲ့ခါတော့ဉာဏ်လာရည်ရည်ကောင်းกว่าဟဲ့ဝင်းနေကိုပြောလို့ဟမ်အတဲကလေးကဇရာမရဏကအတော်မိတ်ဆက်ဘူးမဟုတ်လားအတော်မိတ်ဆက်တော့ဘိုးကိုရမေကြီးဒီကားလို့ဆိုလို့ရှိရင်ဖြင့်ဘေးကံကရံထက်တဲ့တွေကိုကြော်ဖွားပြီးကြတာလာကြများတော့လေခန္ဓာအရှင်းပြရဟုတ်လားဟုတ်ပါဘူးဇရမရဏလည်းခန္ဓာပဲဟုတ်လားသူသိစိတ်ကြတယ်ရောခန္ဓာပဲဆိုတော့ဒီရမေကြီးကဇရမရဏတန်ခြင်းနဲ့အင်းညွန့်ပင်ကြီးကိုနှစ်ခုကြားမှာဝိညာဉ်ချုပ်ပြီးကြတာကပြိဋ္ဌာန်ဆံရတယ်ဆိုတာအာရုံတရားဓမ္မကိုကြားဖို့ပါဟုတ်ပါဘူးသဘောကျလားအဲ့တော့ကြောင့်သူရှိနေလို့ရှိရင်ဖြင့်အမျိုးသက်သာကိုယ်တော်ကြီးလဲမောက်ခံဇရာမရဏရှိနေလို့ရှိရင်အဲ့တော့ခင်ဗျားတို့ဇရာမရဏရှိမရှိမေးတပြားနားထောင်နေတော့မအောင်ဘူးလို့စိတ်ထားဟမ်အောင်မလားမောင်မဘယ်လုံးကယူလာတာလဲမေးတော့ပြိတ္တိနေလို့ရှိနေဆက်ပြီးဇရာမရဏပါအဲ့ဒီကတည်းကခင်ဗျားတို့အဆုံးပေးပြီးဆက်လာကြတာဟုတ်ပါပြီဘယ်နဲ့လဲပြိတ္တိစိတ်ကသူပါလာတာအဲ့ဒါရှင်ပြီပြီထွက်လာတဲ့ပုဂ္ဂိုလ်တွေကဘေးကနေပြီးဒီကာလပရိစ္ဆေနဲ့တားလို့တားဖို့ဥစ္စာ။ဟုတ်တယ်ရေရွာတွေနဲ့တားလို့တားပြိဋ္ဌာန်ဆောင်နဲ့တားလို့တားဖို့ဗျာ။ရပါမလားတဲ့။မရဘူး။ပါဦးလို့တော့။ကိုကိုရင်းယူလာ။ခင်ဗျားတို့ဥပဒေပဲနဲ့ဆင်။ငါကတော့ဓမ္မတွေပဲနဲ့ဆင်ရ။အောက်ကိုယ်ရင်ညီတာကလည်းကိုကျိုးခွင့်ကိုတက်ပြီးကိုလာခဲ့ကိုကျိုးသက်ချက်တယ်နော်မဖော်နိုင်ဘူးလားလူကြီးကပါလို့ဆိုရင်ဇရာမရဏကျိုးခွင့်နှစ်ခွင့်ကပါခဲ့ပါမတားဘူးလားပါပါပါတော့ကိုကျိုးခွင့်နဲ့ကိုလာခဲ့တာပဲကျွတ်တော့ပြိမာဒါကတော့တဏ္ဍကုံမခံပါဘူးဒီလိုရံပါလို့ပါကျွတ်တော့လည်းကျွတ်တော့ပဲဒုက္ခရအောင်ကျွတ်တော့ပဲလောက်ပါတော့မယ်ဆိုတော့သူကောင်းလူကြီးကပါလို့သူကောင်းမှပါမပါပါဒီကပါဘူးလားအာရုံရတာငါတို့ဒီရှိတာကခမောရဲ့လူကြီးရပါလေရှင်တို့ဇရာမရဏငါလည်းကြုံမှာကြီးပဲ။ရှင်းမလား။ခမောရဲ့လူကြီးရပါလေရှင်ငါလည်းကြုံမှာ။နတ်ကြီးရပါလေရှင်။အမေမကြီးရပါလေ။ခမောကြီးရပါလေဆိုရက်ကငါလည်းကြုံမှာ။ခန္ဓာမှန်တယ်လို့ဟောတာ။ဘုရားကျောင်းကမလိုက်ရှိရ။သဘောကျလား။ဒါကြောင့်ခင်ဗျားတို့ဒါလောက်လာတော့ခုခွန်ကြီးကဒိဋ္ဌဉာဏ်နဲ့ပြောလိုက်လို့ခင်ဗျားတို့အခုနားလေသွားတာဘူးကလိုက်လာကြီးဖြတ်လိုက်လာကြီးဖြတ်မကြတော့ဖြတ်ပြီးတော့မဆုံအောင်လို့ဆုံတယ်အဲ့တော့ဒီကံသာကြီးကိုခင်ဗျားတို့ဩဝိပရိနာမသိစိတ်ရှိတဲ့သဘောတတ္တိဟာဟုတ်သားပဲလို့ခေါက်ပြန်ပြည့်စီမှာခေါက်ပြန်ပြည့်စီဆိုတော့တရားကြီးကမှဲ့မှဲ့ရကနေဒီကလာပုတ်အဲ့ဒီလိုတော့မဟုတ်သေးဘူးဟုတ်လားပုတ်တာဆိုရင်ပုတ်တော့တရားကိုသိဖို့ဒီစားမှာရပြီလေသူကအစပြောက်ကိုဖြောက်ပြစ်ဗြဟ္မရဏကရင်းနေကြလားတချမ်းကောင်းရင်ခင်ဗျားတို့တောင်းပါလေခွန်ကြီးကဒီလိုတချမ်းကိုတောင်းလို့မရဘူးဆိုတော့သဘောကျတယ်ဘယ်ဟာကောင်းဘူးဘယ်ဟာမှမကောင်းဘယ်တော့မှယူလာကြတော့မေးတယ်ဇာတိကောင်းကယူလာတယ်ဇာတိဆိုတာကနောက်မှပေါ်တာပါဟုတ်လားဒီဇာတိကြီးကမလူလောက်တဲ့ဆိုလို့ရှိရင်သင်္ခါရပြည့်စုံဘုံဉာဏ်လာမှာပဲကံကလည်းပြီးမှာပါဒီနာကံလို့ဒီဇေနာကံဖြစ်အောင်ဘ ᱹ ဥကျူးစေကြလို့မေးတော့ခင်ဗျားတို့ကိုယ်တိုင်ကျေးဇူးတယ်ခင်ဗျားတို့ကိုယ်တိုင်ကျေးဇူးတယ်ခင်ဗျားတို့ကိုယ်တိုင်ဇေယမနာကပြန်တောင်းရှင်းပြီးစီကိုးဝင်ရပါလိမ့်ဆိုတော့ပါမပါပါပါ
ဘယ်လိုကြားရလို့သစ္စာမသိလို့တောင်းဘုရားကြီးကလည်းသစ္စာမသိလို့ဒါကသစ္စာမသိတဲ့ပုဂ္ဂိုလ်ကယူသေးတယ်လို့ဆုံးဖြတ်ချက်ပါဟုတ်ပါဘူးပြောကြဟုတ်ပါသစ္စာမသိရင်လည်းဆိုကြပါယူသေးတယ်ဘာဖြစ်လို့လဲကိုကျိုးကိုနဲ့ကိုလာကြံသေးတယ်ဟုတ်ပါဘူးဟုတ်တယ်လေဆိုကြမ်းကလားလို့မင်းမနဲ့ဆိုကြနော်ကြမ်းပါဘူးမကြမ်းပါဘူးမကြမ်းပါဘူးဥက္ကမကြမ်းနေတယ်ထင်လားအလုတ်သွားကဧကံရှင်းမလားသိတော့ရကြမ်းနေဆိုရင်အလုတ်သွားကဒီတိုင်းပါတယ်ဟုတ်ပါဘူးဒါတော့ခင်ဗျားတို့အလုတ်သွားတဲ့မထင်တော့နှုတ်သွားဆက်ကြမ်းကြမ်းပြောပေးတယ်အလုတ်သွားကခင်ဗျားတို့တောင်းကြရဲဆိုဒါပါမပါပါပါဒါမရဏကျိုးခြင်းတော့ဟာဟုတ်လားပြောပါလေသူ့လက်ကမှာကောင်းရှင်ပြီးတချင်းချက်ချင်းနဲ့ကျုံကဆုံးရပါလို့ဤလာဘူးလားလာတော့လာတော့တရားဓမ္မတို့ဘယ်လိုကြံဒီလာကြီးကိုခင်ဗျားတို့ကျုံရင်ဆုံရင်ပြီးကြလာယခုနေကြပါလိမ့်မလို့ဆိုတော့အမားတော်ဘုံကြီးလုံးကိုပြီးရတော့ကြပါလားအမားတော်ဘုံကြီးလုံးကမှတော့ဘာဆိုရရှိသေးလဲဆိုရမရှိတော့ဘူးခင်ဗျားတို့ယခုတော့တိုင်းခင်ဗျားတို့မှားတာမှားပဲဆိုတော့ကိုမှားကိုသိရင်ကောင်းတယ်နော်ကျန်ရကိုဖားကိုသိရင်ကောင်းတယ်အမှားမှမသိကြဘူးကယူနေတဲ့ပုဂ္ဂိုလ်ကရှေးချရလို့ဖုံးတာမရှိဘူးသဘောကျလားဘုရားနေကြည့်တဲ့ပုဂ္ဂိုလ်ကဒါဟာတော့ကြည့်မကောင်းပါဘူးတော့ရှေ့ပြီးတော့ဆိုးသွားလိမ့်မယ်ဆင်းတော့လေရှေ့ပြီးတော့ဆိုးသွားလိမ့်မယ်အာသိရဆိုးရင်လည်းပို့ပါအောင်တော့မဟုတ်ဘူးမြန်မာပြည်ကဆင်းနေသိကြသေးလို့ဒါလည်းလုံးကြပါဦးမြန်မာရှေ့တော့ဆက်ချရတော့အဲ့တော့ဒီတိုင်းကဒီတိစ္ဆာညာတိစ္ဆာညာမရတဲ့ပုဂ္ဂိုလ်ဆေရှိတော့မှာဒီကအထယ်ကြီးဖြစ်တဲ့နတ်စုတောင်းနေတောင်းနေအဲ့တော့နတ်စုတောင်းတော့နတ်ထယ်ကြီးတဲ့ဒရာလည်းများများပါမရဏရောပါပါများများပါဘူးဟောပါဘူးအသိကြီးတော့ကိုရင့်သွားဘူးမရဏရောရင့်သွားဘူးကမောတာကျဇမာကျဇမာရဲ့ဒီတဲ့ရှိကြတဲ့ဆိုပြီးဒီကလာတောင်းပြန်တော့လေအမှားတော့ဒီကပြည့်စုံရတော့တယ်မင်းရမလို့ရတယ်ဘယ်ကြီးရမရမလဲဘာမသိလို့တော့မလဲသစ္စာတော့ပြောကံရသိတယ်ဆုံးယနေ့တက်လာတဲ့ဆံဖြစ်လာဦးသစ္စာသစ္စာညာမရှိဘူးသစ္စာညာကြားဘူးသစ္စာညာကြားတော့ဒီလိုကသစ္စာညာကိုဆရာဘုန်းကြီးကအဓိကထားပြီးခါလာဟောလိုက်တော့ဩသူ့မှာဗာသစ္စာရှိတယ်လို့ဓမ္မတော့ခန္ဓာ၅ပါးမှာဖောက်ပြန်တဲ့ခြင်းကိစ္စရှိတယ်။သူများကနေဘူးနေဘူးကြောင့်ဖောက်ပြန်တဲ့ရှိကြလား။သူဦးလာကဖောက်ပြန်တဲ့ရှိရတာလား။သူဦးလာကသူဖောက်ပြန်တဲ့ရှိရတာဘုဘုပြည့်လို့ဆုံးလို့လား။ခန္ဓာကြီးအပြည့်။ဘောကြ။ဒါပြန်ခန္ဓာကြီးအပြည့်ကိုခင်ဗျားတို့မသိပြီကာလပတ်လုံးသစ္စာကိုဖြင့်ဝိညာဉ်မသိမှာမဟုတ်တော့မသိသေးဘူး။ဒါကြီးဖြတ်ယူမှာ။မယူဘူးလေယူမှာ။ကံကြီးတော်ရမတို့ဝန်ကျက်တဲ့ဆင်းရဲမပြီးတော့ရှင်ရတာကရှိနေတယ်ဆိုဒီစိတ်ကြည့်စားနေမှာပဲဟုတ်လားကြားလို့ကြားလို့ပဲဟုတ်လားဒါကြောင့်ပြည်ကငရင်းလေးစားမလို့ကထင်တယ်ဆိုဒီစိတ်ကြည့်စားနောက်ခါစားပေးလို့မရှိတော့မှာဟုတ်လားဒါကြောင့်ဓမ္မတော့ခမရုပ်ကံနာမှာယနေ့ဘာဓိကသာဟောတူကိစ္စညာကိစ္စညာပိုင်ရင်ပညာရမှာကတ္တဏ္ဍာမညာဖြစ်ကိစ္စညာဥပဒနာညာကျန်တာကတဲ့ညာကတော့မဲ့ညာဖြစ်သွားတော့ဩမဲ့ညာနဲ့အမျိုးဆုံးခေါ်တဲ့တရားပါလားလို့ခင်ဗျားတို့ပေါ်လာလို့လားဟုတ်ပါဘူး။ကောင်းပြီခင်ဗျားတို့သူဥပမာတစ်ခုပြောခင်ဗျားတို့ခန္ဓာ၅ပါးသတ္တုံးကြီးနဲ့တူတယ်နော်ဟုတ်ပါဘူး။ဒါဆိုတော့ကဒီသတ္တုံးကြီးမှာဥရတော်မြင်မှုပါလေဝိညာဉ်စုကြီးနဲ့သွားသွားနာပုတ်ဖွဲ့ပုတ်ဟုတ်ပါဘူး။ဒါကလည်းဖွဲ့ပုတ်မှာမရဏဆိုတော့သာဝန်ကြီးကဥစ္စာကားတော့ပေးချာနားလည်တာပေါ့ခင်ဗျာဟုတ်လားချက်ချက်ပြတာဘယ်သားချန်လေးဘယ်သားမလားရောက်တဲ့ဝိညာဉ်ကဆဲပေါ်တော့သာဟုတ်ပြီတော့ခင်ဗျာအခုပြတ်ချာကရမသာအကျော်သာဟုတ်လားကျန်သာဘိုင်သာအဆောက်ရှိရေးလေးမရှိဘူးဒီကံကဆဲလာတာဟုတ်ပြီတော့ဝိညာဉ်ကဆဲလာကုန်ချက်တာပဲဘယ်သားကဆဲကမမရဏကချက်ကမဟုတ်ပါဘူးသူတုံးပြီနေရတယ်ရှိသေးရဲ့ခင်ဗျားတို့30ဘုံမှာလူဘုံပဲတဲ့ဒရာမရဏရှိတာလူဘုံသိရင်သစ္စာရဲ့ကြီးတဲ့မှာခင်ဗျားတို့နေကြလဲဆဲမှန်နဲ့ချက်မှာတော့ကြနတ်ပြည်ကိုကြီးတဲ့ကွာသူအဲ့ဒီဆောက်ရဲ့နာမတတုံးဖြစ်ခြင်းရောဆဲမှန်နဲ့ချက်မှာပဲဇမာပြည်ဆိုရင်မသွားဖြစ်ခြင်းရောဒရာမရဏလေ
ဟုတ်ကြ။အဲ။ဘုံစိတ်ရောညာကြိုက်ကြတော့မေးတယ်။အဲ့ဒါ။ဘယ်ကြောင့်မကြိုက်ဘူး။ဒါကြောင့်ဓမ္မကတော့ဘယ်ကြောင့်မကြိုက်တဲ့ဥစ္စာကြီးကိစ္စညာလာလို့ခဏပြောတာ။ကျန်။ဘယ်ကြောင့်ဥပါဒိကြိုက်သေးလဲ။ကြိုက်ကြလို့လည်းတရားတော်ပါဘူး။မကြိုက်ကြဘာမှမကြိုက်ကြဘူး။ကိစ္စမှန်ပြီကတော့မလောက်သေးဘူးကတော့ရောက်လို့ရှိရင်မရတဲ့ဒီရှင်နေမနေတော့ဘူးကတော့ရောက်ရင်ဒီရှင်နေမနေတော့ဘူးကိစ္စမှလုံမင်းရှိသေးတယ်မှန်ပါပါသဘောကျလားမှန်ပါပါကောင်းပြီဒါချင်းရာဓမ္မတို့30ဘုံမှာစွာရုံကြီးတယ်လို့ခွန်ကြီးပြောလိုက်ဘယ်စွာရုံမှာဘာတတုံးဖြစ်စုံလဲဒါကလည်းမိခန္ဓာကိုယ်ရဲ့နတ်ခန္ဓာကြီးဖြစ်ပြီးကာမ3ကြီးပဲလို့ခေါ်နေတဲ့ခန္ဓာ3ခန္ဓာကြီးကိုဖြစ်စေတာမူပေါ့ဗျာစွာရုံလိုက်ကြလည်းနာမို့ဖြစ်စေကံဘူးတဲ့အဲ့ဒီစိတ်ကိုငါသွားဖြစ်တယ်။ဒါရကွတ်မှာမရမကွတ်။ဒါတော့ဘယ်လိုအကြောင်းကြီးရတော့ခဲတော်နဲ့ဆက်ပါတော့ကရမကြောင့်ဖြစ်ရတာပဲ။ခဲတော်နဲ့ဆက်တာကဒီမှာတော့လမ်းမဆိုင်ဘူးလား။ဟုတ်ပါဘူး။ဒါပြန်ကျင်ရတဲ့ခန္ဓာခန္ဓာရှိပြီချင်းသစ်တုံးသစ်တုံးဟူပြီးရဆဲနေပဲဒေဝင်းနဲ့ရောက်တာ။မရဘူးလား။ဒေဝင်းတော့ကမှဒီ30ဘုံဒေဝင်းလုံးဘုံတုံးတဲ့ရှိခိုးဗျာဘုံတုံးတဲ့ရှိတယ်ဆိုရင်တေယုံညုံမှာဘုရင်ဖြစ်နေတာရောက်ဟုတ်လားအရိယာဖြစ်နေရောက်ရောက်ခန္ဓာအဖြစ်နေရောက်လို့ရှိဒီသရမရဏလည်းကျွမ်းမှာတောင်းဆုံးပြီးပြင်းလားကျွမ်းပါလားဒါဖြင့်အဲ့ဒီလိုဆိုရှင်းပြီးဒီကရနေတော့ဒကာရမတွေစဉ်းစားရမှာဩခန္ဓာအဖြစ်တော့တွေ့ပြီဘာဖြစ်တွေ့ကြခန္ဓာအဖြစ်ခန္ဓာပြည့်တွေ့ပါပြီတဲ့ဒီခန္ဓာကြီးတွေကားလို့ဆိုရင်သူသူဆောင်လာတဲ့ကရာသူဆောင်လာတဲ့မရဏပဲတက်တုံးနဲ့မှသူပါတာပဲမှန်ပါဘူးလားအဲ့ဒါကြောင့်ဩခန္ဓာရတဲ့ပုဂ္ဂိုလ်များဘယ်များလမ်းဆုံးဖြာပါလိမ့်မလို့မေးရင်ခင်ဗျားတို့ဖြေရရပေါ့ဗျာဒီဟာမရဏမှာလမ်းဆုံးဒါကဓမ္မတို့ခန္ဓာရတဲ့ပုဂ္ဂိုလ်ဘယ်လမ်းဆုံးလဲဒီဟာမရဏမှာလမ်းဆုံးတယ်ဆိုတော့ကောင်းကောင်းကျေနပ်ပါလားဒါဖြင့်ဘာခန္ဓာဖြစ်ခြင်းလေသရုံးနော်ဘာခန္ဓာမဟုတ်ဘူးဟောဘယ်ခန္ဓာဖြစ်ခြင်းဘာဖြစ်လဲဒီကိစ္စကြည့်သွားတာဗျာဒရမရဏလက်ချက်နဲ့သက်ဖွဲ့ရတဲ့ကိစ္စသိမသိရဘူးကဓမ္မအင်းဘာလို့ဖြစ်သိချာပဲအင်းဘာလို့ဖြစ်ဒီကားလို့ဆိုလို့ရှိရင်ဖြင့်အင်းမနာမဲ့ဒုက္ခရောက်နေတယ်ဒရာဖြစ်နေတယ်ဓမ္မကခန္ဓာကိစ္စပါလေအဲဒီလိုကိစ္စရမလားခန္ဓာကိစ္စဘာလို့ကြောက်တာဟုတ်ခုတောင်းနေတဲ့ခန္ဓာကိုတောင်းမှခင်ဗျားတို့ဟုတ်လားခင်ဗျားတို့တောင်းလို့ရှိရင်ပြည့်ပါတော့တချို့ဈာန်နဲ့လည်းယူလို့ပြည့်ပါတော့တချို့ကမ္မထာနဲ့လည်းယူလို့သူ့ဘုံကရဏံလို့ကရဏံဘုံလို့ရမှာဒုတိယဈာန်ဘုံလို့ဒုတိယဈာန်ဘုံကဒုတိယဈာန်ဘုံရမှာပဲဒုတိယဈာန်ရအောင်လို့နေတဲ့ပုဂ္ဂိုလ်ရှင်းမလားအဲ့တော့ဘာပဲရရသရမရမရကျန်းကိုအားပါပဲမိစ္ဆာကဘယ်အမ်ဘုရားဘုရားလည်းတန်းအာမှာပြီးတော့ခင်ဗျားတို့ဘုန်းတော်နာနာဉာဏ်နာလေးရင်ချင်းနဲ့ကြပါသိပါရမီရှိပြီလာတဲ့ကိုရကြီးဒီဘဝအတိမရှိဘူးလို့ကဆိုရဲသရမရမကြတဲ့လူတိုင်းနဲ့ကောဖြစ်ရှိဘူးလားဖြစ်ပါဘူးဘယ်ဟာတော့အတိမရှိဘူးပေါ့ဗျာဆရာကလာတာအဲအင်းတွေယဉ်တာမြစ်ကြတွေသိမှုကိုရမကြီးဘုရားတွေကျင့်မှုဒါတွေကတော့အမြင်နဲ့ဖြစ်ဟုတ်တာပေါ့ဗျာနော်အကျဉ်းကားကြတာသူရေသူမတင်းကားကြတာပါလေဘုရားငရဏနဲ့လေကိုရကြီးအညံပင်ပြားရှားမှာဝิญဉ်ချုပ်ရတယ်ဆိုတော့ခင်ဗျားတို့ဘယ်ဝတ္ထုဖတ်ဖတ်တွေ့မှာပါလဲသဘောကျကြပါလားတောင်းခွင့်ရတဲ့ဓမ္မတွေတွေခန္ဓာအဖြစ်ကိုဖြင့်ယနေ့ကောင်းကောင်းသိဖို့ကောင်းခန္ဓာကြောင့်ဖြစ်ရတဲ့အဖြစ်သူတစ်ပါးကြောင့်ဖြစ်ရတဲ့အဖြစ်ကိုရှိရလားခန္ဓာရဲမှာပါလာတဲ့အဖြစ်ဒါကရမရဝိဇ္ဇပါလေခန္ဓာရမပါလားဥမှုကမပါလေဒါကရမတို့ကိုမြေရဲ့ကတော့ကျုပ်မြေမပါခြင်းမို့ဆိုတော့မရပါဘူးမရဟန်ဘူးခင်ဗျားတို့ခန္ဓာရောဆိုတိုင်းခန္ဓာရောပါမှာပဲသဘောကျလားခန္ဓာခန္ဓာရောဆိုရင်တော့ခန္ဓာဖြစ်သေးခြင်းသိကြမရှိဘူးခန္ဓာဖြစ်ရင်တော့ပါမှာပဲသဘောကျလားခန္ဓာရောပါတော့ဒီသူ့ကိုလော့အောင်ဥစ္စာဘယ်လိုရုံနေကြာမရဏလော့ခန္ဓာရတဲ့ပုဂ္ဂိုလ်ကလွတ်ပါမလားခန္ဓာရတဲ့ပုဂ္ဂိုလ်ကကြာမရဏကိုဘယ်လိုလောက်အောင်ရုံရမလဲဆိုတော့ခင်ဗျားတို့ကြောင်ရင်လုံးကြာမရဘူးမရဘူးခန္ဓာမရှိမှရုံနေဆိုရင်တော့ဖြင့်ရမှာပဲဆိုတော့ဒီခန္ဓာသက်အနှိမ့်ချက်ခံဖို့ပေါ်လာတဲ့ခန္ဓာဟုတ်လား
သူဘောဝင်မလို့ပါတယ်မှန်ပါအဲ့ဒါခင်ဗျားတို့လက်ကြည့်လက်ရှင်းသာကြည့်ပါဟိုမိုးရင်းကခင်ဗျားတို့အားလုံးမြင်လိုက်ကြပါဦးပရိသေကြီးဆက်လာတာအသေးဆုံးဆက်လာတယ်သူကဒီဘာလို့ဆက်လာသူကသူနေရင်မသိဘူးဆက်လာတော့ကြကြည့်လို့ဟုတ်တယ်လို့ဟုတ်လားလဲသူစားပါရောဖြစ်မသွားဘူးလားဘာလို့ထွက်လာကြအာသာကတော့စူကောင်းတာလည်းဘာပါလဲအသေးခံထွက်လာအမစူကောင်းစူသားတယ်မဟုတ်ပါဘူးမဟုတ်ဘူးလားစူကောင်းစူသားအသေးခံစူသားတယ်ဆိုတော့ခင်ဗျားတို့ကရုံးလေးတွေကအသေးခံစူသားတယ်ဆိုတော့ဗျာအဲဒီမှာခင်ဗျားတို့နားလည်းပါလို့ရှိနေတော့ဒီကောင်းကြီးတော့မိုက်ပါလားကွာဒီကောင်တွေတော့ဆိုးတဲ့ကောင်တွေပဲဟုတ်လားပရင်းဆော်ဝေတွေဒီပတ်တူကြတော့ခေါင်းနဲ့ခုန်ကြတာဟိုးရလုံးခိုင်ပြီးတော့ဟမ်အဲ့တော့အတော့ကိုအသေးခံပြန်မိုက်ကြပြီကွာနာမည်လုံးနဲ့ကြည့်တယ်ခင်ဗျားတို့ကဆိုသစ္စာသစ္စာနာမည်လုံးမရှိဘူးဘယ်နဲ့ဆိုကြမိုက်ပါပြီကွာမိုက်ပါပြီကွာဒီမှာရေရောင်းနေဆိုရိုက်ပလားဘာဖြစ်လို့ဆိုရိုက်ကြတယ်ဆိုတော့သာဘူးရပါလေဆိုတော့ဒီကံပါလာဟုတ်လားဒါနဲ့ဒီကင်းကိုတရားပါလေဆိုတာကဘယ်နဲ့နေကြပါလားဒါနာရဏနဲ့သက်ဖို့ရပါလေပါမပါဟုတ်ပါဘူးအဲ့တော့ဓမ္မရဲ့ဆိုတော့အသေးခံစသားတဲ့မှာခဏကပလူရိုဂျပန်စသားလို့ပြီးဘူးလားပြီးလားပြီးတယ်ဟိုကမိစ္ဆာဒိဋ္ဌိခင်ဗျားတို့ကတမာဒိဋ္ဌိလို့ဆိုသေးရဲ့ဟမ်တမာဒိဋ္ဌိအမှန်ကပြောရလားမရောက်တော့ဘူးတဲ့အဲ့ဒါသိစောင်းကမရောက်သေးရင်တမာဒိဋ္ဌိအမှန်ကုန်ရသေးတယ်ရှင်းမလားဒိဋ္ဌိဉာဏ်ရမှာပါပြင်မလားမှန်ပါဘူးမှန်ပါဘူးမှန်ပါဘူးဇဗံစေတနာဘလူရာမှာပဲအသေးကံဖြစ်နေမှာပဲဟမ်မှန်ပါဘူးတော့ပြူရတော့အဲ့ဒါနဲ့ဆင်းရဲကြည့်ကြပါရဲ့ဓမ္မတို့ကျွတ်တော့ဖြင့်ဒီကွာဖြင့်ဒီမြပဲဆိုတော့ဖြင့်နောက်ကွာတော့ဖြင့်ဒီလိုဆင်းရဲတော့မလို့ဘူးချမ်းသာရအောင်လို့ဖြင့်လုံးပါပဲဆိုပြီးကြလာတောင်းလိုက်လို့ဖြူဖြူကြီးဟာဒါရီရကိုရအသေးကံစေတတ်ဖြစ်ဖို့ကောင်းတဲ့ဆုရှင်ကြီးဥပ္ပါဒီကလေးဆုံးရကြအပြေခံစိတ်သားဖြစ်ဖို့မှာတော့ဘာရှိသေးလဲဘာမှမရှိတော့ဘာသာမတွေကဩတော့ဒီကကိစ္စညာမရသေးဘူးမယုံကြည်သေးဘူးဆိုတော့ဆိုလိုက်ဒါပြန်ဘာသာမတွေဒီတရားအထုတ်ချက်မထုတ်တဲ့ကိုယ်ကဗရာမရဏနဲ့ပျက်စီးပျက်စီးသွားတယ်ကိုကိုကိုရှိကပြတ်တာကိုနောက်ညာနဲ့ရှိပြီးပြည့်ပြည့်ပြီးနေတော့ဩမိုက်လက်စသိမ့်မတော်တော့မှာမင်းလည်းသတိမှတော်မှာသူကိုမရမှတော်မယ်ဒီခန္ဓာကြီးကိုမရမှတော်မယ်လာမလားမလားလာပါဘူးအမြဲတမ်းဘယ်သူမှမနှိမ့်ဆက်ရသူသက်ထွက်နေတာပဲဒါကြသုံးဉာဏ်ကတော့ကံကြမ္မာဟုတ်လား25ပါးတော့ဘူးကိုယ်ကိုချက်ပွားတဲ့ယောဂမလာနဲ့ချက်ဟာချက်ပြင်းတယ်ချက်ဟာချက်ပြင်းမပါဘူးလားပါပါရှင်းပါကူပါနဲ့ကြည့်တာတောင်းပါလေရှင်ပါကူသိဘူးလားတော့သူသိကြတယ်မသိဘူးလားတော့ကောင်ကလားအနာကရှင်ပါကူဆိုအဲ့ဒီသူဘယ်နာရတူကြတော့ဆိုတော့နော်လောလောကဘာကြဲ့သူစုတောင်းနေရတာတော့သူလိုပြင်းလို့ပေါ့ဗျာသူကမရှိသေးတဲ့အဲ့ဒီကြဲ့တော့ဒကာဓမ္မကအယုဆိုးကြည့်တံတာလေဘာကြောင့်ကြည့်တံပါလိမ့်မလို့ဆိုတော့ချင်းဒီမသိမှုအဝိဇ္ဇာကအုပ်ချုပ်ဒီပြေဖို့ကိစ္စညာပေးလိုက်တော့အော်မဟုတ်ပါဘူးလွဲကြီးလွဲကုန်တော့ပဲဟုတ်လားမှန်ပါဘူးအသေးခံစစ်သားတော့မိုက်ပါသေးလားမစင်နိုင်ဘူးလားကွာဘယ်လိုလဲမိုက်ပါသေးတာဘယ်လိုကံလို့လဲနေလို့ရှိရင်ဘုသုံးလို့ဥပ္ပါဒီတော့အလွယ်ကားပေါ့ကွာဘယ်ကနေကိုယ်ကနေမှန်နိုင်အာမကြည့်တယ်မစားနိုင်ဆက်ချင်လိုက်တော့လူဖြစ်ဘယ်လိုလဲငြင်းမိကြတော့မှလားတို့အောင်ဖြစ်ဘူးလားဘာဖြစ်လဲအသေးဆုံးဘာမှမလုပ်ဘာမှမရဘူးအဲခမားလို့ဆုကြောင်းတာတော့ဗာတော့အပြေစောအကျဉ်းကျဉ်းလို့ကွာသူရှင်ကြီးခေါ်ရှင်ဉာဏ်ပြရပါဘူးဒီခေါ်ပြရင်ပြရပါဘူးသူရှင်ကြီးပြရပါဘူးဥပမာဘာမှမပြောမပြောတော့ပါဘူးဟမ်မပြောတော့ပါဘူးဆိုတော့လေဘယ်နဲ့ပဲရှင်ရုံလို့ရှိတာလဲမပြောတော့ပါဘူးဆိုတော့ဆိုဉာဏ်ရှိဘူးဆိုတော့ဘာလဲဘာညာမလဲညာဒိဋ္ဌာညာမရှိဘူးလို့ပြောလိုက်တယ်ရှင်းနေလုံးလို့ဟုတ်လားအဲ့တော့ဒီချိန်မှာဒီဆင်းမှာပါတော့လက်နေတယ်ဒီကောင်တက်ထွက်ရဒီချက်ကမဆွဲရဘူးလားဒီလာတော့လက်နေတယ်ပါတော့ဒီဟောတက်ထွက်ရမယုံလို့ရှင်ဒီဝက်များဟာအစားဆုံးခင်ဗျားတို့ကတခါလို့ကြွေးပါကြွေးလို့ဝါလို့အစ်စိတ်ကြီးတွေ
သူ့ဆန်းနဲ့သူပါခဲ့ရသူ့ဆန်းနဲ့သူပြရတပည့်ရဘယ်လိုကလုပ်ပြပါလဲနေသူသူအစားများတော့သူ့ရှိပါများအဲ့တော့သူ့ရှိပြိတ်ပြီးတော့သူ့မတွေ့ဘူးလားအဲ့တော့ဘယ်ဟာဂရုဏံကြောင့်မျိုးလို့တော့မယုံနေနဲ့ဟုတ်လားသူ့ရှိနဲ့သူ့တတ်တာပဲမဆွနိုင်ဘူးလားဒီမှာလည်းခင်ဗျားတို့ဒီအဲ့ဒါငွေတော့လည်းသေးသွားတာပဲအင်းအလဆန်းလည်းသေးတာပဲအဲရှိမှလည်းသေးတာပဲအဲဘာကြလဲသေးကြပါလိမ့်မလို့အိုးသီးလာတဲ့ကနေသူသက်ထတာတော့ဆုံးမသေးချာပြောမလားဘယ်လိုနဲ့သက်ထတာပါလိမ့်ဒါဖြင့်ခင်ဗျားတို့အခုဘယ်ရှင်နေဆိုင်နေကြတော့မွေးလို့ရှိရင်ဖြင့်အဲကိုယ့်ရဲ့နဲ့ကတော့ကိုယ်ပြည့်စုံပါပြီးသားဖြစ်သောကြောင့်အဲဒီတော့ကိုယ်တော်ကဘယ်လိုဖြင့်ဘာဖြစ်လိမ့်မယ်လို့မဆိုပါနဲ့တော့ဗျာဟုတ်လားမလိုတော့ပါဘူးဒီညာနာခင်ဗျားတို့ဘယ်မှာလဲဒီဒီကရဒီဘုရားမှာပဲမြစ်ပြပါတော့ဒေတိနဲ့ပြည့်ပြီးပြည့်နေတယ်ခင်ဗျားတို့မြစ်ပြပါတော့ဒီလိုပါအခုဆိုအောင်ပြောတာကလူပြမှာဒီဘုရားကိုပြည့်ထားတယ်နောက်ညာခင်ဗျားတို့သိက္ခာနာမရသေးလို့ဆူတန်းနဲ့မတ်ပြန်ဒီဘုရားနမတာချဖို့လာခြင်းသေးလားဟမ်မပြည့်လားပြည့်လို့ရှိရင်အဲ့ဒါကြောင့်ဘုရင်ကဒီပုဂ္ဂိုလ်တွေကဘယ်နဲ့ကြောင့်ကိုယ်ပြေသွားပြီကလားတန်လေးလေးခံရင်ဒီပြေသွားပြီတန်လေးလေးခံရင်မသာဆက်တန်လေးဆွေးကြတာလေသူမျိုးတော်လည်းဒီကတော့မဆွေးဘူးသူမျိုးမတော်လည်းဒီကတော့ဆွေးပါသေးတယ်ဆွေးတော့ဒီဆွေးနဲ့ဆက်ရှိရင်လည်းမတော်တာလည်းလိုက်ဖို့ရနိုင်တယ်ဆိုကြလွန်လို့အဆောက်ရှိရင်လည်းမလာဘူးလည်းလာမှာအဲ့တော့လူပြေပါတဲ့တန်လေးဆွေးခံရပြီနတ်ပြေကြတာကြီးလို့ဆုံးပေါ့ဇမားပြေကြတာလေလို့ဆုံးတယ်ဆိုတော့ခင်ဗျားတို့ဟုတ်သူတောင်းတာဒီကားလို့ဆိုရင်တေဘွေးပြောင်းလာတယ်။ရှင်းလားသူတောင်းတာပါလေ။တေဘွေးပြောင်းပါ။ဘယ်ညာမရဘူးတေဘွေးပြောင်းလာတယ်။ကိစ္စညာမရဘူး။ကိစ္စညာအတ၊ကိစ္စညာအလဲဒါမရဘူး။မရသေးကာလပတ်လုံးသူ့ရဲ့ငါပြရတဲ့ကံကြရလဲတယ်ဆိုတော့ပေါ်လား။မင်းတို့ရောမရသေးရင်ပါတယ်လေ။လဲဦးမှာပဲဆိုတော့သူကြောင့်ဝိဒိကဟော။ဘုရားကိုရင်ဒါဒီကချက်ပဲမို့လား။နာရဒုက္ခသံဃာရိယဒုက္ခနာဆိုတော့ဒီခဏခဏဟောနေတာပဲဒီပြိဿာကငါမသိကြတဲ့အတွက်ငါမှကုသိုလ်ရှိနေကြရပြိဿာသိတဲ့ဒီနေ့ကျမှပဲကောင်းဒီဘုရားနောက်ဆုံးမိတ်ဆွေကွာနှိမ့်ဆက်ရှင်တော့နှိမ့်ချလိုက်တော့နောက်တော့နှိမ့်ချရမှာမဟုတ်ဘူးဆိုပြီးကလာဘုရားခင်ကိုရမကြီးသူဒီပြိဿာဆန်တဲ့ခါကျတော့ခုမှအောင်ပြီတော့လည်းမပြောဘူးလားမပြောတော့ဘူးငါအောင်ရတာတွေကအောင်ခြင်းမဟုတ်ဘူးခန္ဓာမှာမအောင်ဘောကြပရိနိဗ္ဗာန်ဆံပြီးမှာခန္ဓာပါဘုရားအဲ့ဒါပရိနိဗ္ဗာန်ဆံတော့ခန္ဓာမှာအောင်တော့ခန္ဓာမှာမျက်စုမှာကိုခင်ဗျားတို့ပရိနိဗ္ဗာန်မဆံရင်ဖြင့်ဒုပြန်အောင်ခြင်းစပါးတွေကသူတကိုးနဲ့အောင်နေထားပါတော့ခန္ဓာမှာမျက်စုမှာကြတော့ပရိနိဗ္ဗာန်ဆံပြီးမှာအောင်ရတယ်ဆိုတော့ဩကရမေကြီးတောင်မှသရမရဏလက်ကျတာပဲဒုက္ခရောက်ပြီးတွားလေရဲ့ဆိုတာညင်းတယ်ဘယ်လိုလဲလားအဲ့ဒီတော့သိကြတော့ခန္ဓာမရှိမှသွမ်းလာမှာပဲဆိုတော့စာခင်ဗျားတို့ရဲခြင်းနဲ့မှားရမှာခန္ဓာရှိရင်နှိမ့်ချင်တယ်လို့ရှိမှာမရှိဘူးလားခန္ဓာမရှိတဲ့အခါကျတော့ခန္ဓာကလည်းမရှိဘူးဇရာရောမရှိဘူးဇာတိကရောမရှိဘူးမရဏရောမရှိဘူးမရှိတော့ဘာရှိမှာတော့တတိယတော့မျိုးရိုးချက်ချက်ပြောက်ကလေးပဲဒီလိုကြီးရမှာလားလို့ခင်ဗျားတို့မေးချင်တယ်မေးလိုက်ပါပေါ့ဗျာဟုတ်လားမဟုတ်ဘူးကွာဒီလိုဆက်ရမှာပါတယ်ဓမ္မတို့ကတ္တဉာဏ်ရောက်တော့ခမည်းတော်ကိုယ်တိုင်ခမည်းတော်မြင်ပါလိမ့်မယ်ဟုတ်လားခန္ဓာမရှိတဲ့ခန္ဓာမရှိတဲ့နေရာကိုယ်တိုင်မြင်ရတော့အော်ဒီနေရာမှာအပေလို့ဇာမရမတို့မလိုက်နိုင်တဲ့နေရာပါလားဆိုတော့ခမည်းတော်အထုတ်ကြည့်ခမည်းတော်ပုံကြည့်ဟုတ်လားသဘောကျဒါချုပ်တဲ့ခန္ဓာတွေ့ဟုတ်လားဒါချုပ်အောင်ရှုကြည့်ဟုတ်လားဒါချုပ်မှာတော့မချုပ်ဘဲနေမှာလားဆုံးရမှာလေအလုံးလုံးတဲ့ပုံမှာချုပ်ရမှာဆုံးလို့ရှိရင်ဥစ္စာဒီညာမှာဒုက္ခချုပ်တဲ့ညာပါလာမယ်ရှင်ဒုက္ခဒုက္ခမရဘူးလားလာတဲ့ခါကျတော့ရှင်ရှင်ရဲ့ညာနဲ့မတွေ့ဘူးလေဒီကဒုက္ခကိုလည်းပိုင်ချာအာမြေရတယ်ညမကြီးဆိုတော့ဒီညာလာမှာဦးကတက်မှဖြစ်ရတော့နော်ဟုတ်တယ်ဘူးလားအဲ့ဒီလိုဆိုဒုက္ခခါကျတော့ရှင်မြေရတာဆိုတော့အော်ဒုက္ခကမရှိတာဟေးချမ်းသာတာရှိတယ်လို့တခုခုဆုံးလို့ရှင်ချာပါရဒုက္ခလည်းသံဃာရှိတယ်။သံဃာရတော့အဖြစ်ပဲ။ဒါကြောင့်လို့ဆိုလို့ရှိရင်လောကီမှာကြရလို့ရှိရင်ဒီမှာကဆရာတို့အနာဂတ်ကလည်းဒီလိုမျိုးဆိုပြီးသေမာဝါမကောင်းကိုကြောက်တာရော။ဒီလိုပါဘူး။ဒါကခင်ဗျားတို့ဒီအနာရှိသေးလားမလို့ကောင်းပြော။မရှိဘူး။
လက်တော်ကနေရဒီတိုင်းကကြောက်တယ်ကြောက်နေတာပဲဒီမှာလေဒုက္ခမှာလေဒုက္ခနဲ့စက်တယ်လို့ပြီးတော့အကုန်ကြောက်ဟမ်ဒုက္ခမှာရှိတယ်ဒုက္ခနဲ့စက်တယ်လာကြောက်ဒုက္ခနဲ့မစက်တယ်လာကြောက်အဲ့ဒါမိဂဟံအထူးလို့ဥက္ကံရှိတကယ်ရှိဒုက္ခနဲ့စက်တယ်လာကမရှိဘူးဒုက္ခကဆက်တယ်လာရဒီဇာမရဏနဲ့ဆက်တယ်လည်းရုံမှာမရှိဘူးဇာမရဏနဲ့မဆက်တယ်တဲ့ရှိတတ်တဲ့ဇာကလည်းဒေချာရှိတယ်လို့ဘုရားကသိဉ္ဇာဇာဥဒ္ဓံပါလို့မှာဟောတယ်မိဂံကအဋ္ဌိပုဿေမိဂံကမိဂံနဲ့မိဂံကအဋ္ဌိဧကံရှိကဘုရားရှိတယ်လို့ဟောတယ်ဒါကြောင့်အဲ့တော့ဘုရားရှိတယ်လို့ပြောတော့ပြောသွားပြီခင်ဗျားတို့ကတော့မယုံဘူးဆိုတော့ဒီဒုက္ခမှာမရအောင်လုပ်ပြီးတာကအတန်းနဲ့ငါတို့ကြောင်းလို့ပြောတယ်။သူရှိတယ်ဆိုတာဒီကဘာနဲ့မှားတယ်။ဟုတ်ဟုတ်။ဒါကြရလား။ဟုတ်ပြော။ဒါကြောင့်အိုရာရှိရင်မအိုရာ။နာရာရှိရင်အိုရာရှိရင်ဒါဖြင့်ရှိတာကအပူရှိတာအေးရှိတယ်။ဟုတ်ပါဘူး။ဒါကြောင့်ကြရလား။ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေတက္ကဏရလို့ဒီ။ဒါကြောင့်ဘာလို့လဲတက္ကဏံကြောင့်လောက်ကြည့်လို့ဆိုရတယ်ဆိုကိစ္စဉဏ်ကိုမနှိမ့်တဲ့ပုဂ္ဂိုလ်ကတက္ကဏံရောဟုတ်ကဲ့ဉာဏ်ကိုရတဲ့ဓမ္မတွေခဏခဏမြတ်စွာဘုရားကတော့ဘာဖြစ်ရလဲအဲ့ဒါကဉာဏ်နဲ့ကြည့်တဲ့ဒီကိစ္စကိုဉာဏ်ကကြည့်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 ပြီးတော့ဒီကိစ္စကြီးကိုကြည့်ကြည့်လို့ဆိုလာအောင်လားမလာတော့ဝိညာဉ်နဲ့မရကျင်တော့မလို့ကျင်တော့ဘူးဆိုတော့ဒီကဒီကရားဆုံးဖြတ်ဆုံးတယ်ဆုံးတဲ့အခါကျလို့ရှင်ဒီကိစ္စပြောက်သွားဘောကြအရဟံကြောင့်ပြောက်သွားတယ်ဆိုတော့ငြိဒုက္ခငြိမှုတဲ့ဒုက္ခနဲ့ဟောဉာဏ်ကမဲ့မှုတဲ့ဉာဏ်ကငြိမှုတဲ့ဒုက္ခနဲ့ငါတော့မမြင်လို့တော့ဘူးဘယ်ဆက်ကလာမှမကြည့်လည်းမကြည့်ဘူးမတွေ့လည်းမတွေ့ခြင်းဘူးဆိုတော့သူကတဏှာကြောင့်ဖြစ်တဲ့ဆုံးဖြတ်တယ်။တဏှာဖြစ်ကြတာဒီကြောင့်လေပဲ။မှန်ပါဘူး။မူးတဲ့သူပဲကွာမူးတဲ့သူပျောက်ဆင်းကြောက်မှန်ပါဘူး။ဘာကြောက်။မူးပြတဲ့အခုကြောင့်လေပဲဆိုတော့တော်လား။ဒါကမင်းရောဘာပြောမှာအပူရောက်ပြီဒါကရင်မင်းရောမင်းရောသစ္စာနဲ့ဒီလိုအပူနဲ့ဗာနဲ့ဒီလိုဒုက္ခသစ္စာနဲ့ပြူလိုက်ပြူလိုက်အဲဒီကနေ့ခုပြောက်သွားတဲ့ခါကျတော့မင်းရောအပူပြောက်သွားတဲ့ခါကျတော့ဟိုအေးမေဟုတ်လားအေးမြင်တတ်တဲ့သဘောနဲ့အေးတဲ့သဘောကမရှိဘူးလေဒါကြောင့်ဒီဘက်ကဒုက္ခဒီဘက်ကမက်တာမဆိုင်နိုင်ဘူးဒါကြတော့ကတ္တညာအော်ပြီးပြီပေါ့ပြီးပြီပေါ့ဘုန်းကတော့အေးလို့မလာဘူးလားဟုတ်ပါဘူးဒါကြောင့်ကတ္တဉာဏ်ဆိုတာပြီးပြီပေါ့ဒီလောကမှာဝိစ္စတွေပဲလို့ပြီးတယ်ဉာဏ်ပါခေါ်ရပါဘူးဒါကြောင့်ဒီကတ္တဉာဏ်ကလည်းမျိုးကယူတော့တက်မှာတိုင်းလို့မျိုးရနေဖြစ်ရကြဘုန်းကစဉ်းစားမှာဒုက္ခလို့ပြောတာဒုတိယကျတော့ဒုက္ခဉာဏ်ဆိုတော့ပွားနာရမှာဟုတ်ပါဘူးဒုက္ခဉာဏ်ကတော့ဆရာဖုန်းခေါ်လိုက်ရဟုတ်ဒုက္ခမှာတော့ကြားလိုက်တဲ့အခါကျမှအတားရရလက်ဖြစ်ကြလေးပြတ်ပြတ်သွားမှာပဲ။တခါကြရတာအဲဒီကပြတ်ကြတာလေ။အော်ဇရမရမရဲ့ဖနခဏကြီးပုံတက်ချက်နေရတာလေယူလဲတက်တဲ့နာနဲ့တက်တဲ့အကုန်ပြတ်။ဘာမှမကြံလို့စားသေးတာလေသူ့ဟာနဲ့ကြည့်ပြအောင်ပါပဲ။တခါကြရတာအစားတွေမှာလားသင်္ခါရကုသိုလ်ကလည်းမခင်တော့ဘူး။အတိတ်ကလည်းမျိုးလား။အနာဂတ်ကလည်းဒါကဓာတ်မျိုးလာမှာပါပဲ။မသိဘူးလားအဲ့တော့တဏှာသုံးပါးမသိဘူးလားကာလသုံးပါးဆုံးတွေ့တယ်ဒုက္ခညာမှာတပည့်ကြဘူးလားတောင်းခိုးတဲ့ညာမှာကာလသုံးပါးတွေ့တဲ့အခါကျလို့ရှိရင်ဘုန်းကြီးတွေကဓမ္မတွေကသင်္ကြရတဲ့အင်းတွေ့လည်းမကောင်းနောက်လည်းမကောင်းအခုလည်းမကောင်းခန္ဓာပြည့်ဘုံပေါ်မှန်ဟုတ်လားအတိတ်ခန္ဓာတွေလုံးလို့ဒီစုကံခန္ဓာလေးလေလားအနာခန္ဓာတက်လာလေလားဒါကြောင့်ဒနာယူသုံးမျိုးရှိတယ်အတိတ်ကိုခန္ဓာရှိတယ်ဒီစုကံကိုခန္ဓာရှိတယ်အနာကိုခန္ဓာရှိတယ်ဘုဒ္ဓံသူခင်ရာရှိတယ်မဟုတ်ဘူးလေဒနာသုံးမျိုးတွေ့တယ်ဟုတ်ပါဟုတ်လားအဲ့ဒါဥက္ကဒေနာတွေဆိုတာဟောယူတာဟုတ်လားဘုရားအဲ့ဥက္ကဒေနာတွေကဒနာသုံးမျိုးကပြောက်တာဒနာသုံးမျိုးကဒီကရာပြောက်တော့ဒီစုကတုတ်ဆောင်မှာမို့လဲဥက္ကဒေနာဒီရောက်တယ်လို့ထားရတော့တဲ့ဒီမြောက်ဆုံးတော့တန်ဖြူပေါ်တယ်တော့တန်ဝါတောင်60ပေါ်မှာသူရမ်းနဲ့ပြရမှာဘူးရ။အဲဒါကြောင့်တရားဓမ္မတို့သူကကာလသုံးပါးဆွမ်းလိုက်တဲ့အတွက်ဝါဖြစ်ပေါ်ကနေပြီးဆွမ်းလိုက်တာပဲ။ဆွမ်းလား?ဆွမ်းပါ။ဒါကြောင့်သိကြကြလောက်ရကြတာလို့မေးရမယ်နော်။မှန်ပါဘူး။ပါသူကမေးရပြပင်ကိုသူကလည်းဒီကောင်ကြီးဘုန်းကြီးလည်းဒီလိုနဲ့မစားနဲ့။ဟုတ်ကဲ့ဒီလိုစာရဲကောင်းပါလားမကောင်းပါဘူးတဲ့ဒီသာသနာကျင်းလို့ဒီပြည့်ဖြစ်ဒီကရာနေနေဟုတ်လားဆိုတော့
အလုံးစုံကဒီသစ္စာဟောရတဲ့ဆရာမြတ်တို့မှဆိုတော့ရှင်ရင်ခမည်းတော်ကမြည်ကြပြဖို့မယ်အခုတည်းငါတော့သစ္စာမှာသစ္စာမှာဆိုတော့အော်အယုံမင်းကတပည့်တော်ကသစ္စာလားမှန်နေတာတပည့်တော်ကအလုံးလုံးနေတာသစ္စာမှန်ခိုင်းကြတာကိုဟုတ်ပါလားဟုတ်ပါဘူးဒါနဲ့ဘုန်းကြီးတင်ကြတာကတော့တနေ့မှရှိနေပြီဟုတ်ဦးဖြစ်တဲ့ရှိဖြစ်တဲ့ရှိဖြစ်တဲ့ရှိမှနေရာကြမယ်ဆိုပြီးကြတာဝိညာဉ်ရဲ့တင်ထားအာရုံတွေတင်ထားစိတ်တွေတင်ထားသောမတ်တော်ဆင်းရဲနေစိတ်သာရှိသေဒီတန်ခါးတော်ကဘာတန်ခါးတော်လဲဆိုတော့ယနေ့ပေါ်လာ။ဘာတော့ဘာတော့သစ္စာဉာဏ်တန်ခါးတော်ဆိုတာဓမ္မတွေယူနေတာ။ဒါကြောင့်သစ္စာဉာဏ်ရောက်သွားလို့ဒါမလို့ကျင်တော့ပါဘူးဆိုရင်တာကျင်ဖြစ်။တကောင်ငါပဲအောင်ပြီဘယ်မှာမေးဘူး။ဒါကြောင့်သစ္စာဉာဏ်ကဒုက္ခဝံပြီ။ဟုတ်လား။တကောင်ဉာဏ်ကဒါကြောင့်ဒီမှာတော့ဖြစ်တယ်ဒီမှာသာပါတော့ပရမသေးရခမီးတောင်ကသစ္စာညာဟုတ်လားခမီးရတောင်ကသစ္စာညာသစ္စာညာတွေ့တဲ့အခါကျတော့ခမီးရမဲ့ရပါလို့ခိုးရပါလို့ဆိုအောင်ပါလားသစ္စာညာလည်းဆောင်းအောင်လုပ်ရလို့ရှင်ကတ္တညာလို့လို့ပြောမယ်ဒါကကတ္တညာဆိုတော့အာရယမညာလားပြီးဆုံးပြီလို့ပြောတာလားဒါကြောင့်ခမီးရတော့ကသစ္စာမကကြက်တာဝင်နိမ့်မှာကခမီးရတောင်သစ္စာမကဓမ္မဥစ္စာဝင်ခမီးရမလို့ပါဘုရားကဘုရားကြောင်းနေပြီးရင်တော့ပါ Thank you.